Oh gata, kayagan wazigan manogan. Tabadola katino yidu, yakbazi jinjuga, patama tutia tataya, jeng tong yauဝ
Pauna Wipatana Shumi Puamia Naivedo Menya Punya Nyale Quaga Nibanaga Puevedo Duro that they are yet to learn Bagavati Vedo
မိတ်ဆွေပေါင်းတို့ခင်ဗျာဆရာတော်ဘုရားကြီးထံမှသီလများခံယူစောင့်တည်ကြဖို့ဖြစ်ပါတယ်ဆရာတော်ဘုရားကြီးသီလကိုသမာဓိကိုပညာကိုတို့ကိုအာရုံပြု၍လူသေးညွတ်ကျိုးလက်စုံမိုး၍ရှိခိုးကြောကြပါစို့ခင်ဗျာဩOh
อาภิธิโยวิวิสันตุโตโคโรโควินาทันตุเดโดมิเตนดายคาดายมาพองโนตีตาภิธิโยอภิขาเตโนมาวิวิสันตุเกียงโลจาวาสีเดโดมิเตนดายคาดายมาพองโนตีตัวโคโรโคစိတ်၌ဖြစ်သောဒုက္ခပြီးကိုယ်၌ဖြစ်သောယောဂပြီးအပေါင်းမှလည်းပဲဝိညာဉ်တန်တုကင်းလို့ကြပါစေအာဘန္တိပရမီနာတတိတရဏတာအထေငါသံပါဏရတဥဘောတထသီလသမာဓိယာမိအရှင်ဘုရားဘုရားတပည့်တော်သည်တရဏကိုသုံးပါးနှင့်ရှစ်ပါးသောသီလတော်မြတ်ကိုခံယူသောက်တည်ပါ၏အရှင်ဘုရားဣတံမေပုညံအာတဝေခေမဟာဟောတုအရှင်ဘုရားဘုရားတပည့်တော်ဤသီလကုသိုလ်သည်အာတဝတေယလေးပါးတို့ဤကုံညာကြောင့်ဖြစ်သောမေဖို့ဤအထောက်အပံ့ဖြစ်ပါစေသာအရှင်ဘုရားพมาเทนะมะมิมะริโยมะโกมสาวะတရားဖြင့်ပါပါရိတသီလသမာဓိပညာသုံးသိက္ခာကိုလုံညုံစွာဆောင်ထိန်ဆောက်တည်နိုင်ကြပါစေအာမင်ဒူရီပါရောလူပုံတော်လူလာဖြစ်လာကြရဒါတွေလူတွေနဲ့တူတယ်မှန်ပါပါဗျာဟုတ်လားဟုတ်ကလားရဲ့လူဟုတ်ပါတယ်ဟင်ဥပ္ပခိုင်ပြီးရောမှာလူဟုတ်ကလားလူတော့ဖြစ်လာပြီဗျာလူစိတ်ပေါက်ဖို့လူသေးတဲ့တို့လူတော့ဖြစ်လာတာပဲလေမှန်ပါနော်တို့တော့လူစိတ်ပေါက်ဖို့လူသေးတယ်ဗျာနော်တော့လူစိတ်ဆိုတာတို့ပါတော့ဝဲအကြောင်းအကျိုးခွဲသိမှာနော်မှန်ပါပြီးတော့ကိုကြံစီတဲ့အကြံစီအပြောဆိုအပြုအမူဟောတာဒီလိုကြံလိုက်ရင်အကျိုးရှိတယ်မရှိတယ်ခွဲသိမှာလူမှန်ပါဗျာဟုတ်နော်ဒီလိုကြံတယ်ပြောတယ်လုပ်တယ်အပြည့်ရှိတယ်မရှိဘူးခွဲသိမှာလူဖြစ်ပလားဖြစ်ပါဘူးဗျာဗါတဲ့ဘယ်တော့ငါဖြစ်ထားလို့ဟင်မကြသေးပါဘူးဟုတ်ကလားဟုတ်ပါဘူးနေပါဟင်အဲ့ဒီအကျိုးရှိမရှိအပြည့်ရှိမရှိခွဲသီးတဲ့ပုဂ္ဂိုလ်ဒီကိုရှောင်မို့မလို့ဘူးအဲ့ဒီခွဲသီးစိတ်ကခွဲသီးညာငါပဲဟောတာအပြည့်ရှိတယ်ဟောတာပြည့်မရှိဘူးဟောတာအကျိုးရှိတယ်အကျိုးမရှိဘူးသူခွဲသီးညာငါသိသွားတာတုံတောင်ရှောင်မို့မလို့ဘူးအဲ့ဒီခါကျအကျိုးရှိနဲ့အပြည့်မဲ့ကြီးတဲ့လှုပ်သွားတော့လူမနတ်လူမပြမလူမအရိယာတက်လူတက်သွားမှလူဟုတ်တော့နာမည်ကလူပြောထားတာကိုဟုတ်ဗျာတို့လူစိတ်မရှိဘူးဒီလူစိတ်ကိုဘယ်သူတာဝန်ယူတော့တတိကတာဝန်ယူမှာနော်ဟုတ်နော်လူစိတ်ကိုတတိကတာဝန်ယူတယ်တို့ခုသွားနေတဲ့တင်ညာအမှတ်နဲ့ဆိုလို့ရှိရင်ကတော့တင်ညာအမှတ်ကသူ့ရလာတဲ့ရုပ်အတွက်တာဝန်ယူတာတို့အတွက်အလုံးလုံးမပြီးဘူးဟုတ်နော်မှန်ပါဗျာတို့ကခုလူဖြစ်တော့သူကလူရုပ်ပိုင်ထားတာဟုတ်ကွအဲ့တော့လူရုပ်ပိုင်ထားရင်အဲ့ဒီလူရုပ်အတွက်ကိုအထိန်တော်၄ယောက်ထည့်ပေးရပါတယ်ဝေဒနာရဲ့ပညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့အဲ့ဒါသူရုပ်အတွက်အထိန်တော်ဒါတို့လူဖြစ်လို့ပြောတာနော်ခွေးဖြစ်တော့ငါလည်းအဲ့ဒီထိန်တော်၄ယောက်ပါတာပဲဟ
တေးဆံဖြစ်တော့ကလည်းအဲ့ဒီထိန်တော်လေးရောက်ပါတာပဲသူ့ထိန်တော်ကဘာလို့တော့သူ့ရုပ်ကိုထိန်မှုပဲတို့အတွက်ကိုတိုးတက်အောင်လုပ်မပေးဘူးနော်ဟုတ်နော်အဲ့တော့သူ့ရုပ်ကောင်းကြီးကဘေတာဆောင်ထားတယ်လေတို့ဓာတ်တွေကတော့ဟို၄ခုလုံးနဲ့တိဆောက်ထားတာပေါ့တို့တော့ဥဆောင်တစ်ခုပါလာကြီးတယ်ဟုတ်နော်တချို့ကမြေဓာတ်ဆောင်ပြီးတော့ပေါ်ဝါတိဆောက်ထားတယ်တချို့ကရေဓာတ်တချို့ကလေဓာတ်တချို့ကမိဓာတ်မတူဘူးမတူတဲ့အတွက်တို့အကုန်လုံးသဘာဝတွေလိုက်ရင်အစင်းချင်းလည်းမတူဘူးအတန်ချင်းလည်းမတူဘူးအနံချင်းလည်းမတူဘူးဟင်တရှိမှမဟုတ်ဘူးတက်မဲ့ရောကိုဟင်ဒါဆောင်ရင်ကွဲတဲ့အတွက်တက်မဲ့မှာလည်းအစင်းချင်းလည်းမတူဘူးအတန်အနံချင်းလည်းမတူပါဘူးဟုတ်နော်ဟင်သူဒါဆောင်ရဲ့သဘာဝကိုပြောနေတာအဲ့တော့လူမှလည်းအစင်းချင်းလည်းမတူအတန်ချင်းလည်းမတူဘူးအဲ့တော့သူဒီဓာတ်ဆောင်ကသူဓာတ်နဲ့တဲ့မတဲ့သူတန်းနဲ့ကြိုက်မကြိုက်ကိုထိန်းတော်၄ယောက်အရှာပေးရတာတွေ့တိုင်းထိန်းတော်၄ယောက်ကနေပြီးတော့ခံစားကြည့်သူကခံစားကြည့်ပြီးတယ်မှားသားကြည့်သူကတင်ညာကတော့မှားသားပေးမှာပေါ့ဟုတ်နော်ဟင်ဝင်းရင်ကတော့ဓာကောင်းတဲ့ဓာဆိုတဲ့သူ့ကောင်းကြီးနဲ့တိုက်တဲ့ကြိုက်တာကြဓာကောင်းနဲ့ပြောလိုက်မှာပေါ့သူ့ကောင်းကြီးနဲ့မကြိုက်တာကြဓာမကောင်းပြောမှာပေါ့ဟုတ်နော်အဲ့ဒီတိုင်းစေရနာဥဆောင်တဲ့သင်္ခါရ90အပြောတာပါရန်ကုန်သင်္ခါရ90ပိတ်တာချင်းကုန်ပြည့်မှဖြစ်ပါဘူးအပြည့်လာညုံလေးသူလည်းပြည့်တယ်ပြန်သူလည်းမပြည့်ပါဘူးဟင်ခမဘယ်တဲ့ထဲမလို့ဘယ်ချိုတဲ့ခမပါတော့ပြည့်ပြည့်ထဲပါဟုတ်ကဲ့ဒါကတော့ဟိုရှင်ဖရာတို့စာပေတသူသာတိမှာပေါ့လေစိတ်ကိုကြိုးကင်တာစေတသိက်လို့ခေါ်ပါတယ်50လုံးရှိတဲ့ဝေဒနာနဲ့တင်ညာကဟိုအထင်းတော်တွေထည့်လိုက်ရတဲ့အတွက်50ပဲကြံတော့တာဟုတ်နော်စိတ်ကိုကြိုးကင်တာစိတ်ကိုကြိုးကင်ပြီးခိုင်းစားတာအဲ့ဒါကိုစေတသိက်လို့စားလို့သုံးပါတယ်ဟုတ်နော်အဲ့ဒီစေတသိက်ထဲမှာဘယ်ခန္ဓာရတဲ့ရုပ်ကောင်အတွက်ကရုပ်ကောင်ပါလာတိုင်းအညာသမားစေတသိက်73လုံးဆိုတာပါသမင်းမို့လားဒါကတော့အရှင်ဘုရားတို့စာပေလိုက်စားပြီးသူမသိမှာလေဟုတ်ဗျာအညာသမားစိတ်တသိက်ကတော့ဒီသူရုပ်ကောင်ကြီးခုနကထိန်တော်၄ယောက်နဲ့တွဲလို့မှာဟုတ်နော်သူကဘာမှသူအများပါမှာဟုတ်တော့ပြီးတော့တို့ကဓာတ်တီနဲ့တီဆောက်ထားတဲ့အတွက်ဓာတ်ရုပ်နဲ့ဓာတ်ဉာဏ်အတွက်ကိုအာကုသူစိတ်တသိက်14လုံးထပ်ပါလာတယ်သူခန္ဓာအတွက်သူခန္ဓာအတွက်သူလည်းဓာတ်တရင်ကြိုက်တယ်ကြိုက်ရင်တဏမာနဒိဋ္ဌိလာမှာပေါ့ကြိုက်တယ်မရအောင်ပြိုင်မယ်မာနထင်တယ်နော်ဟင်ကြိုက်တဲ့အာယုံပေါ်ကိုမြန်လို့တယ်ထင်ကြီးတယ်မာနထင်တယ်နော်ဟုတ်နော်ဒါပြီးဒိဋ္ဌိကအဲ့ဒါ၅ပိုင်လုံးဟေးဆိုအပိုင်ကိုင်းထားမဟုတ်ဘူးလားဟင်အဲ့ဒါလူစိတ်မဟုတ်ဘူးနော်ဓာညင်ဓာစိတ်ဓာညင်ဓာစိတ်ဒုစိတ်မဟုတ်ဘူးဒုစိတ်ဟုတ်လားဟုတ်ပါဗျာဟင်ဒါဟိုဓာတ်နဲ့တိဆောက်ထားတဲ့ရုပ်ခန္ဓာတိုင်းဒါဒီလိုပဲဖြစ်ရမှာပဲသူ့တန်းနဲ့မတဲ့တာကြတော့မကြိုက်ဘူးဖြစ်သွားမှာပေါ့ဟုတ်နော်သူ့တန်းကြီးသူ့ကောင်းကြီးနဲ့မတဲ့တာကြတော့မကြိုက်ဘူးဖြစ်သွားမှာပေါ့မကြိုက်ဘူးဖြစ်တော့တဲ့ဒေါသတို့အိတ်သားတို့မေစရိယာတို့ကုကုစားတို့အာဟုသူစိတ်တိလေးလုံးလာမှာပေါ့ဟုတ်နော်လာမှာနော်အဲ့ဒီနှစ်ခုတည်းကမှကြိုက်တာကြိုက်အုပ်စုကဓာတ်တဲတို့ကြိုက်အုပ်စုကအကြိုက်လွန်တော့ရှက်ရကောင်းမှမသိတဲ့အာဟိရိကထပ်ဝင်တယ်ရှက်ရကောင်းမှသိသေးလားမောဟတိကြမို့သူကလာတာနော်ဟုတ်နော်ဟင်ဒေါသအကြီးလွန်တော့ဟောကြောက်ရကောင်းမှသိသေးလားအနုတ္တပဋ္ဌလာတယ်မောဟဆိုတာလေဟင်မောဟဒီခုနလောဘဒေါသကြောင့်ဖြစ်ရတာလေအဲ့ဒါဓာတ်မှန်သွားတာထင်တယ်ဓာတ်မှန်သွားတော့ဘာမှမသိတော့ဘူးဟုတ်နော်မောဟဟုတ်နော်ပြီးတော့အာယုံနဲ့အမြဲတမ်းတိုက်ခိုက်နေရတဲ့အတွက်စိတ်တွေဟာပူပြီးပြမနေဘူးလားအဲ့တော့ဥဒိစ္စဆိုတာပေါ်တာပဲဟုတ်နော်မောဟရဲ့လူဒီကြရှိဦးမလားသူပဲနော်အဲ့တော့ဒီလောက်ကြီးပူပြနေတဲ့ပုဂ္ဂိုလ်တယောက်ဟာခွဲချမ်းဘာတိတိကျကျသိနိုင်ပါဦးမလဲသိနိုင်ပါဘူးဗျာအဲ့တော့ခြီတုံချတုံဝိသိကိစ္စလည်းဝင်မှာပဲလေဟုတ်နော်ဝင်မှာပဲအဲ့ဒါကဓာတ်ကဖြစ်နေတဲ့ဓာတ်မြင်နေတော့
ဒါကဖြစ်တဲ့တိုင်းအဲ့ဒါလူမဖြစ်သေးဘူးလူစိတ်မဟုတ်သေးဘူးလူသုံးဆောင်မဟုတ်သေးဘူးတို့အဲ့ဒါနဲ့ကင်းမလားဟုတ်ကလားအဲ့ဒါဘယ်လောက်သုံးနေတော့ကိုဘယ်လောက်သုံးနေကြတော့အချိန်နော်ချိန်ပြပါပဲဟုတ်ကလားဟဲ့ဒါရဲ့ရန်ကုန်ကဟာဒီလူဒီလားပါတီတို့ရုပ်တွေပါဗျာပါတဲ့ရုပ်တွေပါဗျာဟုတ်ကလားဗျာအဲ့တော့တို့ဟိုကြိုက်စိတ်နဲ့ဟိုတို့စာလို့တော့ကြိုက်စိတ်ပြောတာပေါ့ကွယ်ဟိုတို့ဟာနှပြောတော့တက်ရှိဖြစ်တယ်မဖြစ်ခင်မင်းစိတ်ဟိခင်မင်းစိတ်လိုလားစိတ်အဲ့ဒါလောဘရဲ့စကလုံးတွေကြီးတယ်မဟုတ်လားအဲ့ဒီအစွဲကြီးနဲ့နောက်ဆုံးစိတ်ဖြစ်ခဲ့ရင်တို့ပြစ်တာပေါ့နောက်ဆုံးစိတ်ပြီးအဲ့ဒီခင်မင်းစိတ်ဖြစ်ခဲ့ရင်တို့ပြစ်တာပေါ့ပြစ်တာကပုံမှန်မဟုတ်ခေါ်လာခေါ်မှာမဟုတ်ဘူးဟုတ်ဗျာတို့စိတ်နောက်ဆုံးစိတ်ကဒီစိတ်ဖြစ်ခဲ့ရင်အဲ့ဒီပြစ်တာပေါ့ဟင်ပြီးတော့တို့ဒေါသဆိုတော့ပါဠိလိုပြောတာပေါ့မြန်မာလိုတော့ဟိုတို့နှလုံးမသားတဲ့စိတ်ပေါ့ဗျာနော်ဟုတ်နော်နှလုံးမသားတဲ့စိတ်ဒီကနေ့ငါသိရတော့မယ်ဆိုနှလုံးသားရပါမလားငါမိသားစုနဲ့ခွဲရတော့မယ်ဆိုရင်ဟုတ်ကလားဟုတ်ပါရဲ့ဗျာဟင်အဲ့ဒီစိတ်ကနောက်ဆုံးဖြစ်ခဲ့ရင်သူဥသွားရင်ငရဲသွားမှာဟုတ်နော်ဟင်တို့သိယူသိစဉ်အသိပေါ်ဒါကတော့ငါအိမ်မဲ့ဒါကတော့ငါမိသားစုပဲဒါကတော့ငါပစ္စည်းပဲဘယ်နဲ့ညနဲ့သိယူသိစဉ်အသိနဲ့နောက်ဆုံးစိတ်ဖြစ်ခဲ့ရင်တို့အတိတ်ဆံသွားမှာအိမ်ဆွဲအိမ်နာတိတ်ဆံဖြစ်မှာပဲဒါမို့တို့စံနေကြအချူရာစားပြီးကျက်ဆွဲတဲ့ပုဂ္ဂိုလ်ဟာကျက်ဆွဲကျက်ထဲသွားမှာပဲဝယ်ဆွဲဝယ်ထဲသွားမှာပဲနောက်ဆုံးစိတ်ကအဲ့ဒါဖြစ်ရင်လေအဲ့ဒါဆိုတလူတက်တာလားတဖုတ်ဖုတ်ကြတာဖုတ်ဖုတ်ကြတာပါဗျာဒါလူတွေလားတဖုတ်ဖုတ်ကြတယ်ဘယ်လိုကဲအရှင်ဖျားဥဆောင်တာပဲရှင်ဖျားမရမှာပဲရှင်ဖျားဥဆောင်ခေါ်လာတာအရှင်ဖျားဟာတလူတွေလားတဖုတ်ဖုတ်ကြတယ်လူတွေပါရင်ဖုတ်ဖုတ်လည်းပါတော့ဗျာဟုတ်ကလားအရှင်ဖျားဖုတ်ဖုတ်ထဲလားလူထဲလားလူထဲမှာရောက်ကြည့်သားတယ်ဟုတ်ကလားဗျာဟင်တို့မစင်းနဲ့ဒီတိုင်းကြီးသွားနေလို့ဟုတ်နော်အဲ့တော့လူဖြစ်ဖို့တို့ပါလို့ဆိုတတိလူအပ်တယ်နော်တတိဒီလူဖြစ်ဖို့ပဲအဲ့တော့တို့မှာကစာလို့တော့ပြောတာပေါ့ဗျာသောဗနာစိတ်တတိလို့ပြောတာကိုတင့်အောင်လုပ်တာစိတ်တတိခုနကတို့ဟွာလာဗျာဟိုကမူရင်းက73လုံးဗျာအကုသိုလ်က14လုံး29နော်အဲ့တော့50နှစ်ဆိုတော့25ကျန်တော့တာမဟုတ်ဘူးလားအဲ့ဒီမှာတရားတို့တတိတို့ဟီရီတို့ဥတ္တပါတို့ကနေပြီးတော့အဝိဇ္ဇာထိတော်မှာတင်တယ်အမောဟဆိုတော့ဝိဇ္ဇာပညာပေါ့လေဒီဝိပဿနာပညာမဲ့ပညာဘုပညာထိပေါ့လေအဲ့ဒါကိုသောဗနာလို့ခေါ်ပါတယ်ဟုတ်နော်အဲ့ဒါကတလူတက်ဖို့တတိဥဆောင်ရမှာတရားတတိလေးဟုတ်နော်တတိဥဆောင်ရမှာတတိဥဆောင်တရားမယ်ဟာလေအဲ့တော့တို့ကအဲ့ဒီသောဗနာစေတသိက်25လုံးကတော်တော်သုံးပြီကြာသုံးပြီဗလားသုံးပြီဗျာသုံးနေလုံးသုံးလို့ကိုမောကပြီနဲ့တူပါတယ်ကြံသေးလားလက်ကြံလေးများကြံသေးလားလက်ကြံလေးရှိပါတယ်ဗျာဟုတ်ပါမလားဗျာသုံးပြေလို့ဖြောင်းပြေလို့ကိုမောပြီပဲတင်တာပဲဟုတ်ကလားဗျာတို့ကဒီဘက်အသုံးနေသနော်ဟုတ်နော်ရှိတာသာပြောတာအသုံးနေတဲ့အဲ့ဒီဘက်က5မျိုးဟာလေဟို25မျိုးဟာလေတို့ခုန29လုံးကတော့ဓာယုံနဲ့ဓာကောင်ရနေသမျှတို့ရှိနေမှာဘဝရနေသမျှအညာသမား73လို့ရှိမှာပဲเนาะဟုတ်เนาะဟင်ဓာယုံနဲ့ဓာကောင်ရှိနေသမျှဓာစာဓာသွေးတောင်းတဲ့အတိုင်းဓာစာချမယ်ဆိုကြတဲ့ကအကုသိုလ်14လို့ပါမှကြီးတယ်ပဲတို့တော့သောဗနာစိတ်တိ25လုံးကအသုံးနေတယ်နော်နေတယ်တို့ဟုတ်ဗျာဒီနည်းနဲ့ပဲတို့နောက်ဘဝတွေကိုငဲ့ပြီဒီနည်းနဲ့တက်တန်းရှိဘဝတွေလည်းဖြုံးငဲ့ပြီးပြီဒါတွေတသိန်းနဲ့လူဖြစ်ခဲ့တယ်1000နန်းတော့လည်းဒါတွေပါမှာပဲဟုတ်နော်ဒီ1000နန်းတော့ဖြစ်မှာဒီလိုပဲရောင်ပြီးနဲ့ကုန်သွားတာမဟုတ်ဘူးလားဟင်အခုလေရောင်ပြီးနဲ့ကုန်မဲ့ဟာတွေပဲအခုကောမကုန်လုံးနေပါပြီခင်ဗျာ
ဟုတ်ပါမလားဗျာတို့ကတော့ရောင်ပေးနဲ့ကုန်နေမဲ့ထင်တာပဲ ရှင်များရှိလာပါဗျာ ဟဲ့တို့သီလာမပိုးရောင်မှာဗျာဟင် သောပါဗျာ တို့သီလာမပိုးရောင်မှာဗျာဟင်အဲ့တော့တို့ကတင်ညာနဲ့ပြီးမနေနဲ့ တင်ပါဗျာ တင်ညာပေါ်တို့ကတတိထားရလိမ့်မယ် မှန်ပါဗျာ ဟုတ်နော်လူဖြစ်ဖို့လူစိတ်ပေါက်ဖို့ပြောတာနော်တင်ညာကပါသူလည်းမှတ်ထားပဲတတိလည်းမှတ်ထားပဲမှတ်တာတော့မှတ်ထားကြည့်တယ်ပဲလေတင်ညာမှတ်ကတို့ပြောရရင်တော့ဘာတော့အည်အတွက်တော့သာသူမှတ်နိုင်တယ်ပစ္စည်းတစ်ခုရဲ့အည်သွေးထီသူမမြင်နိုင်ဘူးဘာဖြစ်လို့တော့သူအပေါ်ရန်လောက်သာမြင်နိုင်တာထဲထွင်းနိုင်တဲ့ကရိယာမပါဘူးတတိကြတော့အည်အတွက်ကိုလည်းသူအပြင်မှာပေါ်နေတဲ့အည်အတွက်ကိုလည်းသူမှတ်နိုင်တယ်အတွင်းကိုလည်းထိုးဖောက်ပြီးတော့ဟင်အည်သွေးကိုလည်းသူကထိုးဖောက်နိုင်တဲ့ကရိယာပါသည်တောင်းမြင်နိုင်သည်သူကတတိများသုံးပါမှာတတိချက်လေးထိုးအားကောင်းလေထိုးအားကောင်းလေတတိနောက်ကတိကထွင်းသိလေပဲထိုးအားကောင်းမှထွင်းသိပေါ်တာဟုတ်နော်ထိုးအားမှမရှိရင်ထွင်းသိမပေါ်နိုင်ဘူးအဲ့တော့တို့တင်ညာကထိုးအားမှရှိပဲကွယ်နော်သူကရိယာကဟိုအဘောသိရုံမဲ့မှတ်ရုံမဲ့တတ်နိုင်တာအဲ့တော့တို့ကတင်ညာနဲ့သွားလို့ကတော့မှားမာကြီးတယ်နော်ဟုတ်နော်တတိနဲ့သွားရမှာလူဖြစ်ချင်းရင်ပြောတော့ပေါ့ဟင်တို့ကအတွင်းတိဟိုပါတော့များအည်တွက်မှသည်အည်သွေးတို့ဟုတ်နော်အည်သွေးတို့ရောက်အောင်တို့ကကြည်ရမယ်ဘယ်လောက်ကြည်ရမှာတော့မြင်မမြင်ကောင်းမကောင်းပိုင်မပိုင်တို့ဒါတွေသိရမှာဟုတ်နော်ပြီးတော့ငါရှိမရှိတင်ပါဗျာ ဟုတ်ဗျာဒါလေးရှားရအောင်မှာတို့ရှားပြီးပလား ရှားနေပါဗျာရှားနေလည်းရှားနေတယ်ပါဗျာ ပါဆက်လက်ရှားဖွေးနေဒါနဲ့အချိန်ကုန်မှာသူတို့ဟင်တို့ရှိဖို့လာပြီးစကနိုင်လူတာနေမှာအင်းအေဟိုရန်ကုန်ကြတစ်မျိုးနေမှာပါဟုတ်ပါဗျာဟင်ဒီတိုင်းပဲဖြစ်အောင်ကြိုးစားနေပါလေဗျာဟင်ရန်ကုန်ကြတော့တငါနေမှာပါဗျာဟင်ငါပြောရရငါလုတ်ရရနဲ့ငါကနောက်ကလာရှိရလားဟုတ်ငါသိပါဟုတ်ပါမလားဟင်ကျွာကြတော့ဒီကြမှာငါမရှိဘူးရှိတယ်ပြောတာဟုတ်နော်တို့တတိနဲ့စစ်မှဒီဟာကအတွင်းမှာပေါ်လာမှန်ပါတယ်ဗျာအပြင်မှာဒါမပြဘူးမှန်ပါတယ်အပြင်မှာလုံးချမ်းဒီပြတယ်ပြတာကိုလုံးချမ်းဒီပြတော့တင်ညာကလုံးချမ်းတော့သိတာမှန်ပါတယ်ဗျာဟင်အဲ့တော့ငါရှိမရှိလဲ तू မသိဘူးလေအဲ့တော့ तू တော့ငါပဲပြောလိုက်မှာဟုတ်နော်ဟင် तू မမြင်တာအဲ့တော့မြဲတယ်ပဲပြောလိုက်မှာပေါ့မှန်ပါတယ်ဗျာကောင်းလို့ तू တန်းနဲ့တဲ့တော့ကောင်းတယ်ပဲပြောလိုက်မှာပေါ့နော်သိပါဗျာဟင်ပြီးတော့ပိုင်တယ်ပဲပြောလိုက်မှာပေါ့တို့ဒီတင်ညာနဲ့သွားလို့ဒီတိုက်ဖြစ်နေတာဟုတ်နော်တို့ကတတိနဲ့ငါရှိမရှိကြည်ပါတင်ပါဗျာကြည်ပါတင်ပါဗျာဒါကလူဖြစ်တုံးကြည့်နိုင်တာထင်နော်မှန်ပါဗျာဟင်မြင်မမြင်ကြည်ပါမှန်ပါဗျာကြည်ပါစားရင်မှတတ်ကြည့်လို့ရပါတယ်သွားရင်မှတတ်ကြည့်လို့ရပါတယ်ဟုတ်နော်တို့ကတတိပါဖို့လိုအပ်တာပဲဟုတ်နော်ဟင်ပြီးတော့လေကောင်းမကောင်းကြည်ရမှာနော်ဟင်စက်သားပဲလို့နေလို့ကောင်းစားမှန်တည်ဗျာစားမှန်တည်ရပါဟေးစားရဟာဒီမပြောနေဟုတ်ပါဘူးဗျာရွာတဲ့ဟာပြောဟေးဒီကိုကြိုးစားတယ်ပါဗျာစားစားရင်ကောင်းပါလေခင်ဗျာစားစားရင်ကောင်းတယ်ဆိုရင်ဟာလေကောင်းဗျာဟုတ်ကလားဟဲ့ကောင်းပါကျစိတ်ကျတဲ့ရောက်မှာပုံမှန်အင်းခင်ဗျားကလည်းရှိနေရှိရလားဗျာမင်းဟင်လူကျက်ဖြစ်တာတော့တော်တယ်နော်ဘုန်းကြီးကျက်ဖြစ်မှပုံဆုံးပါခင်ဗျာတော့နေဦးကကြီးကျက်ဖြစ်နေတယ်ဆိုမှဟင်တော်နေဦးဖဲသမားခါယူနဲ့တွေ့ဦးမယ်ဒီဦးကကြီးတော့ဘုန်းကြီးတရားကလည်းတော်ဆိုးဆိုပဲဦးကတော့ခါကြီးနေမှာဘုန်းကြီးတရားလည်းတော်ဆိုးဆိုပဲဟိုကဖဲသမားလည်းဖဲရှုံတော့တွားဟိုက
yoga nine duga, lobby late upon it, Chimango Lobia. Eh? Yoga Sachino, Chimoine, Pony, Jumbo one, dog, dog, who eat talks him. Jumbo was out of my giving, but a Pedamaga Payara who. Padula Laido Bakana. Kunababi being Punya Sabi. Eh? Ero Pedamaja Kunaga, Payogasi and a Pontarahu. Eh? Dog, to pay the matter or do a little Arabede. Oh, yeah. Which are of Balu. Chumabata will come up down. Three men without all. တွေ့မဲ့ဖေသမားနဲ့တွေ့မဲ့ဥပဒေဖေသမားနဲ့အဲ့တော့ဟိုကလည်းအဟုံးမလို့ဘုရားပပြတာအဲ့သူကနေလို့ချင်မှန်းခွင်းနဲ့ဘာလို့သာကြိတ်ကြီးဖြစ်သွားကြိတ်ကြီးဖြစ်သွားတော့ဒါဟိုတိုက်ပွဲတိုက်တော်ဗျာကြက်တိုက်ပွဲဘယ်တော့လောင်စားတာဟိုကဘုန်းကြီးကြက်ဘူးဗျာဘယ်ကြက်မှမနိုင်ဘူးဘုန်းကြီးကြက်ခွတ်တမ်းပြီးဆိုမှာတော့ဥပဒေပြောတော့စစ်ဖက်တော့မပါဘူးတော့ဥပဒေမပါဘူးတော့ဥပဒေကြီးကြက်ဖြစ်ပြောတော့ဟိုကရိုးကြက်ကူတင်းကဘုန်းကြီးကြက်ကူအဲ့ဟိုဘက်ကကြက်နေနိုင်မှာမလားအဲ့ရှုံနာကြီးတဲ့သို့တော့ဝါကပါတော့ပြောကဆရာကမှာသွားတယ်ဟိုချမန်းဝင်ပြီးသူကတလားပဲတိုက်တော့တလားဘူးမတိုက်နဲ့တော့ဘာလဲဖေးသမားလည်းဖေးဆုံးနေတော့ဖေးရလိမ့်မလို့တိုက်တော့နောက်ဆုံးပွဲကြတော့တိုင်ရင်နဲ့ဘုန်းကြီးကဘုန်းကြီးပြန်ပြေးသွားစီဝိုင်းတဲ့ဂုံနဲ့ထုတ်သွားရောတယ်ဗျာဟင်တွေးမယ်ခင်ဗျာဥပဒေကြီးတော့တွေးလိမ့်မယ်ထင်တာပဲအဲ့တော့ဖေးသမားလည်းဖေးဆုံးပြန်သွားပြန်ရောချမန်းဝင်လေးကြိုင်လို့ကိုကလည်းတောက်နဲ့ဆင်းလာဟင်မကြည့်ပင်ကြောက်ပေါက်ထွက်ကမကြည့်ပင်ကြမကြည့်ပင်ပတ်လို့ပြောတယ်အဲ့တော့ဖေသမားကလည်းအရင်ကပြောနေကြအတိုင်းကျုံမပတ်တာဘူးခမည်းပတ်လို့ပြောတော်ပြီကွာခေါင်းကျိန်းလို့ဆိုလာတဲ့သွားတယ်တော်ပြီကွာခေါင်းကျိန်းဝဲကကြီးနေမှာပါပဲဝဲကကျကောင်းလုံးဟုတ်လားကောင်းလုံးမလားကတည်းကမဖြစ်ချင်တဲ့ဗျာကမည်းချင်မှဝင်နေတွေ့သွားဦးပဲဟုတ်နော်တို့ကလူဘဝခုဒုနဲ့ဂုံပေါ်လေလောက်တာမှန်တယ်များကောင်းတယ်ထင်လို့ကောင်းလို့လုပ်တည်တာပညာသိနဲ့လုပ်တာအပေါ်ရာကိုနော်ပညာသိနဲ့ပေါ်ရာနဲ့အပေါ်ရာကလက္ခဏာမှပြပဲလေပြချက်မှမတွေ့ပဲလေအဲ့တော့ကောင်းတယ်ဆိုလုပ်တာပဲမကောင်းဘူးဆိုလုပ်သူရှိလို့လားမရှိပါဘူးဖေသမားမေးကြည့်ပါဧသမားမေးကြည့်ပါကျန်တာတွေကိုမေးကြည့်ပါဖေသမားလည်းမကောင်းဘူးဆိုရိုက်တာမရှိပါဘူးအယေသမားလည်းမကောင်းဘူးဆိုတောက်တာမရှိပါဘူးကောင်းလို့လုပ်နေတာဟုတ်နော်ဘာဖြစ်လို့တော့သင်ညာမှကပြချက်မှမတွေ့တာမှန်ပါပါနော်တတိအမှတ်နဲ့တောက်ကြည့်လားမလားတတိအမှတ်နဲ့လောက်ကြည့်ပါမှန်ပါဗျာနော်ဒါလေးပြောတာပါရိတ်တာသွားဖို့ပြောတာမဟုတ်ပါဘူးပညာနဲ့ရာတတိလေးတို့ကြောင်းပေးဖို့ပိုးပေးဖို့ထင်တယ်ဟုတ်နော်သူတည်တနာပြုရမှာထင်တယ်ခန္ဓာပိဋသူတည်တနာပါကအဲ့လိုဆိုတယ်သူတည်တနာပြုရမှာတို့သူတည်တနာမပြုတော့ကိုကြိုက်ရင်ကောင်းလိုက်တာပဲလေနော်ကိုကြိုက်ကောင်းလိုက်တာပဲဟုတ်ကြကိုမကြိုက်မကောင်းဘူးမကောင်းတာတော့ကြိုက်ကြိုက်ထားရဲ့ဆန်းကျင်ပဲမို့ပါတို့ကတော့အကောင်းနဲ့ပြောကြအောင်ပါကြိုက်ကောင်းတယ်ပြောတာစက်သားစားပဲလို့နေလို့ဘယ်လိုနေလို့ချိုးတာပေါ့ရတာကလေဟုတ်ရဲ့သူစိတ်နေဟာအခုဒူမီတဲ့ချိန်ရှားပေါ်မှာစက်သားရှိသလားမရှိပါဘူးဗျာတိုင်းဘာလို့ရှိတာလဲစားလို့ပါဗျာစိတ်ရှိလို့ပါဗျာညင်းနေတယ်နော်တင်ပါဗျာဟိုကတော့ခြူတာသိကြမှကြည့်ပါတခါဝါတခါခြူတခါပြောက်ပါတင်ပါဗျာတခါဝါတခါခြူတခါပြောက်နေသွားနေတာပါမှကြည့်ပါအဲ့ဒါကမ္မထာမအဲ့ဒါကမ္မထာမအဲ့ဒါကမ္မထာပါဠိလိုကာမဌာနကမ္မထာပြောတာလေမြန်မာလိုတော့အမှုစစ်တာပေါ့စားတော့စားမှုစစ်ခိုင်းတာလေတင်ပါဗျာနော်
Saro Samu Sikana. Oh, no. Era Musitaba. Era Kamatan Yoraba. Any mother delete Taina, Kamatan Taina. Do Taina Yora Mopo. Tatia de Adu Jimula. To Rajon Tansia Mawa. Oh, the no. Era Kamatan Taina. Kamatan G, the Timony Valley. Era Kamatan Taina. Era Kamatan. Saro Samu Doro Domo. Oh, yeah. Tijare Amu Solution, Jaito Jaimu, Yazumu Tamano. Majaito Majamu, Yazumu Malana. Lama. Piro Date do a Jaite Joy, Damade do a Majaipu, and Yimbo. Teyamamu Lama Kunsiama, Erima Kunshiva. Teyamamu Resiva, Yazumu Resiva. Oh, no. Sina Mulaga. Egushini, that's the kind of Ero Chura the Pusava, so like it. Chaitanina Mama, Mapu Yoraba, Nakonga Mabisa in Sajiba. Day Mapi, Wara, they might, Makiba. Majiro to feeling me. Yemame, Madina, Sai Nelly, Choyim Jok. Oh, no. Palo Mameda to Meiji, Piaja Doalo. Oh, no. Piaja Doalo. Palo Piaja. Kaimara and Saudi Tara, Maholo. Oh, no. Lakana don't get him doing it. I do Mave. Oh, yeah. Do that you have me on feet. Lu pitching in Europe. Losing boxing. Lupi only losing Muibu, as he is on do. Oh, yeah, and I'm losing Winnie Mobula. We will lose it. Who are going to Namayama? Losing people. In Hokalabia. Amakama in Hokalabia. Losing to Amuyama. Oh, no? Losing Muima to Pardon to. Luniagani to Amapo. Oh, no. Losing Mamuelo do, Dinya Neta, Dualo Shi, do a giant corner of your life. Which I'm a gong your mother, Dinya. A boy, do a mamma the law, and young mamma name. Mamma, no. Say, mamma name. A dealer mamma, a mean mamma, a maca mother. Do Mamma do of your me. The dinner dualogy, no Mamma, they are Ludila. And Mamma Mayin, and me and Mamma, they are Ludila. Oh, no. You do a divorce. A dilemma, they are Ludogo, a Mamma Lucy, a being left man, a dilemma. Oh, no. A Mamma do Duama. Oh, yeah. To Diniaro, Paro. Padasari Bioy and Consume. Padasari Bioy and Consume. Yanguni Padasari Zato came for like. Come Marvia Hoka. Padasari Raduga. Padasari is whatever do Wabo, Madame Tare Name, Vaduna Mobo. Nire Lulu be movies of Piolo. Padasari Metarava. Oh, Wabo Baro. Janema, Kabitu Tintarava, Mogun Tarava, Luname Mobile. Any Pedasari, Nezingalaga. Two Martina Nedwagera. Oh, no. Pina Nedwagera. Pinaga. A chill of Damina, a Germany. Oh, no. Pina Marchill of Women, a Germany. Oh, yeah. A chill of women, no. A chimney in a book was married him. Con at him, Pine at him, but as I repeat, Erobu Biojabazo, do Dale, do a chitin, Kubona Mobula. Tadale, Eddie Jung Bonga will do a Palau Yeni Biaronzo, the tea, the Miboaka, Sonolia. No, a Yeni Balagnaro. Near Tinlo, corn at Tinlo, pine at Tinlo. Me Bataro Chikajari.
အဲ့တော့သူတထေးသမီးဘဝဘုံခုနှစ်ဆင်းကဆင်းပြီးတော့ကျွန်တော့လိုက်ရတာအရင်นี่ဘယ်လောက်များပဲတင်လို့အများကြီးနော်ဟင်ဒါနဲ့ဟိုတာဝတိနဲ့ဝေးတဲ့တိုးနေရာသွားပြီးတော့ကိုပေါင်းရတာပေါင်းတော့ကတော့အပိုင်กว่าဆိုပေါင်းတာပဲနောက်ဟိုကမွေပေါက်လို့တည်သွားတော့ပိုင်လေးလားဟုတ်ကလားဟုတ်တော့ဟင်ဘိုးမမသိသင်ပဲနဲ့တည်တာဆိုပြီးပေးစရာရှိလို့တည်တယ်ဟုတ်စားဟေးငိုဦးမတက္ကသားနှစ်ယောက်ကရောပိုင်နေထင်လို့မွေးထားအဖတ်တင်လို့လားတင်ပါဗျာဟေးမြဲတယ်ထင်လို့ပိုင်နေထင်လို့လှုပ်ထားအဲ့တော့ရင်တော့ပါတော့ဘုံခုနှစ်ဆင်းကလိုက်သွားတော့ကတော့ဒါတာအာဟုနဲ့သင်အာဟုနဲ့လိုက်သွားကိုထင်တယ်လို့မဟုတ်လို့လက်မဲ့ဖြစ်တော့အဖေနဲ့အမေအာဟုမယ်ဆိုပြန်တော့အဖေဘောရှိသေးလို့လားရှိပါဘူးဗျာအမေဘောရှိပါဘူးမောင်လေးဘောရှိပါဘူးနေစရာဘောရှိပါဘူးဗျာဟုတ်ကလားဟဲ့ပတာတို့ဖြစ်လာတာပတာတို့ဖြစ်လာတာရန်ကုန်တော့ဒီလိုရှိမှမထင်ပါဘူးရှိပါဘူးဟာဟုတ်ကဲ့ဟေးပတာလို့ကိုရှိစရာမရှိလို့မရှိတာမဟုတ်ဘူးလားအဲ့ဒီဘောပါဟုတ်ကလားဟဲ့မှန်ပါဟေးဟေးတို့ပတာလို့သမျှအဖြစ်ဆိုပြီးလှုပ်ထားပဲပိုင်ရောဟဲ့ဆိုလှုပ်ထားပဲဖြစ်ရောဟဲ့ဆိုလှုပ်ထားပဲလေဖြစ်ခဲ့သလားဖြစ်ခဲ့ပါဗျာဟုတ်ကလားတို့ရန်ကုန်ဒီဟောဒီတိုင်းပါပဲဟုတ်ကလားဟုတ်တယ်နော်လူတိုင်းမြဲတယ်ထင်းနေလို့ကောင်းတယ်ထင်းနေလို့ပိုင်တယ်ထင်းနေလို့ဟင်တို့ကဖြစ်ကြည့်တယ်လို့ထားတို့တော့တို့ဟာတွေဖြစ်ရှိလို့လားရှိပါဘူးဗျာဟုတ်ကလားရန်ကုန်နေအဖြစ်မရှိတဲ့ဟာတွေဟုတ်နော်ဟာညုံလေးနေဖြစ်ရှိလားရှိပါဟုတ်ကလားဟာတို့ရန်ကုန်နေဖြစ်ရှိတယ်ထင်နေတာဖြစ်မရှိတာတွေဗျာဟင်တို့ကဖြစ်မရှိတာဖြစ်ရှိတယ်ထင်နေတာလေအဲ့ဒါဘုရားကသိသိချင်းတော့တို့နောက်ဆုံးစကားပြောကြပါစို့ပါတော့ဝေယဓမ္မသင်္ကာရအပမတိနာသံပါတိထားလေဟုတ်နော်ခန္ဓာရာနိပိခဝေအာမန္တယာမိဟောဝေယဓမ္မသင်္ကာရအပမတိနာသံပါတိထားဆိုဟုတ်ဗျာဒီတမ္ပိယုတညာတော်ပိုင်ရှင်ဘုံတော်ပိုင်ရှင်ကံတော်ပိုင်ရှင်ဟုတ်ဗျာအကုန်လုံးပိုင်ရှင်သူကိုပြည့်ပြဟင်သူကိုပြက်ပြရတာထင်တယ်ဟင်မမြဲတာဆိုတာဟောတာကွာဟုတ်ရပြက်ကြတာဆိုတာဟောတာကွာဟင်ဟုတ်နော်မပိုင်ဘူးဆိုတာဟောတာကွာဆိုတာသူကိုယ်တိုင်ပရိနိဗ္ဗာန်ဆံဃာနီးပြသွားတာလေပြသွားတော့မှဒီစကားကိုပြောတာထင်တယ်ဟင်အဲ့တော့ဝေယဓမ္မသင်္ခါရဆိုတာတို့သင်္ခါရနဲ့ပြုလုပ်ထားတာမှန်သမျှအပြက်ကြီးတယ်ပြောတာပေါ့အပြက်တော့မြင်အောင်ကြည့်ကြကွာဒါပြောတာဟုတ်ဗျာအဲ့ဒါလေးတို့ဆံပြောကြစို့အဲ့ဒီဝေယဓမ္မသင်္ခါရအပမရိနာတံပါရိထားဆိုအဖြစ်ကြီးတဲ့ကြည်လုံးမနေနဲ့အပြက်လည်းမင်းတို့ပြန်ကြည့်ကြအောင်လို့ပြောတာတို့ကဖြစ်ရှိမဲ့ထင်လို့ဖြစ်ကြီးတဲ့လုံးနေတာဟုတ်နော်ပြည့်ရောกว่าဆိုဘယ်သူလုံးတော့လုံးပါလုံးပါဘယ်လိုလုံးထားလဲဖြစ်ရောဟဲ့ဖြစ်ရောဟဲ့ဆိုလုံးတာဘာဖြစ်သွားတော့ပြည့်ရောဟုတ်လားရန်ကုန်လောက်နေမှာပါဟုတ်ကလားဗျာလှုပ်တာတော့ဖြစ်ရောဟဲ့ဆိုလှုပ်တာဟုတ်နော်အဲ့တော့ဘုရားကပြောတယ်မင်းတို့ဖြစ်ကြည့်တဲ့ကြည့်လုံနေတယ်အပြက်ကိုလည်းကြည့်အောင်နေတို့ကပြက်ဘယ်သူမြင်တော့သူမှမြင်ကြည့်ရလို့မြင်ပါတယ်ခင်ဗျာဘယ်သူကြည့်လို့ရှင်ဘုရားညထမရောက်ပါတတိရှိအောင်ရှိတယ်သူကမြင်ပါတယ်ခင်ဗျာလုံးပါပဲတတိဘယ်သူရှိတော့ထမလို့မှာပဲတတိရှိအောင်ကျုံးသားဒီရန်ကုန်လေးတော်တော်ကတ်တဲ့ဟာတို့လည်းကတ်ပါဘူးတို့ကသူကဘူးကပဲဟုတ်လားဟင်ဒီရောဆိုင်အားထုတ်တယ်လို့ပါဗျာဟင်ဒီရန်ကုန်လေးအသွားတော့ငါကားသုံးကပြက်တာအပြန်လေးကပြက်ဆမ်းပါလားတို့လာတတ်တဲ့ဟာလို့နော်မလုပ်ပါနဲ့ဗျာမလုပ်ပါမကတော့လာဟုတ်ကလားဟုတ်ကလားဗျာ
သတိရှိပါဦးဗျာလေးကတော့မပြည့်ပြရသေးဘူးဟုတ်ပြီဟုတ်ပြီကြောက်တော့ဗျာဘယ်လိုလဲတော့လည်းနေတော့လေးကတော့ဟုတ်ကလားဗျာဒီလိုတွေတော့လာကတဲ့တွေတော့အဲ့လိုကိုကြိတ်သေးလို့ပါဟုတ်ကလားဘုမဒါတော့ကြောက်တာဟဲ့ဟင်ဟုတ်ကဲ့ဖြစ်ပြပါမယ်ဟုတ်ကလားဗျာဟုတ်ကလားတို့ရန်ကုန်တွေကဟွာလာနဖူးတွေဒူတွေမှာယုံနေဟာတွေဟုတ်နော်ဟင်တို့ရန်ကုန်တွေနဖူးတွေဒူတွေမှာယုံနေဟာတွေကြီးဟုတ်ပါရဲ့ဟင်အယုံလားဟင်တော့အဖြစ်လည်းမကြည့်ကြတော့အပြည့်ကြည့်အောင်ဆိုအပြည့်ယုံပြီဟုတ်ကလားမှန်ပါတယ်ဗျာဟင်အခုဒီလာတော့ယုံနာလားတစ်သက်လုံးယုံမှာလားယုံမလားတစ်သက်လုံးယုံမှာမလားဟုတ်ကလားဟုတ်ကလားပြီးတော့တခါဒုတိယတခါတလုံးမင်းတို့ရှေ့ကြီးတယ်ကြည့်မနေနဲ့နောက်လည်းပြန်ကြည့်အောင်တင်ပါဗျာတို့အဖြစ်သမားကရှေ့ကြီးတယ်ဂုံကြည့်နေရတယ်နောက်ပြက်ကြနေတာဘယ်သူမှမသိဘူးမှန်ပါပါဗျာသိလားမသိပါဘူးနောက်လက်မှန်ကြည့်ပဲတင်ပါဗျာနော်ကိုလာခဲ့တော့အရွယ်နဲ့အချိန်နဲ့ရွယ်နဲ့ညပြီးတို့ပြက်လိုက်နေတာတင်ပါဗျာတို့သာရှိတိုးပြီးတော့ဖြည့်ရေးတာလုပ်နေတာနောက်ပြန်မကြည့်ဘူးအဲ့တော့ဝေယဓမ္မသင်္ကာရအပမဒိနာသမာဓိတာဒါပြောတာတင်ပါဗျာတင်ပါမင်းတို့ရှေ့ကြည့်တဲ့ဂုံလုံးနေနဲ့နောက်လည်းပြန်ကြည့်အောင်တင်ပါဗျာဟုတ်နော်ဟင်တို့ကဖြည့်ကြည့်တဲ့လုပ်နေတာအပြက်တို့စဉ်းစားပြီးလုပ်သူမရှိဘူးပြက်ကြံနေတာလေတို့တတိနဲ့နောက်ပြန်မကြည့်တော့မသိဘူးပေါ့ဟင်အဲ့တော့ရှေ့ဖြစ်နေလို့ရှေ့ကောင်းလို့နဲ့တို့ဒါနဲ့ပြီးလာခဲ့တယ်မှန်ပါတယ်ဗျာဟုတ်နော်ဟင်တို့ကဒါနဲ့ပြီးလာခဲ့သေးကွအဲ့တော့တို့တတိရှိသူကအဖြစ်ကိုဖြစ်တိုင်းလည်းတို့သိရမှာကွယ်မှန်ပါပါဗျာအပြက်ကိုလည်းအပြက်တိုင်းတို့သိရမယ်နော်ပြီးတော့ဖြစ်ပြီးနောက်ကံပြက်သွားတာကိုလည်းမြင်ရမယ်ဖြစ်ပြီးတိုင်းကြံပြက်သွားတာကိုမြင်ရမလို့ဒါတတိသမားမှမြင်နိုင်တာထင်တယ်မှန်ပါဗျာပညာသမားတော့အပေါ်ရန်ဟုတ်တာဘာမှမြင်နိုင်ဘူးလေဟင်ဟုတ်ကလားမှန်ပါဗျာပညာတော့ဘာမှမြင်နိုင်ဘူးလေတတိရှိမှမြင်နိုင်မှာဟုတ်နော်တို့တတိနဲ့တို့ကလုံးကြရအောင်မှားပြဒီလိုလေးလူနေုံနဲ့ပြီးနေဟုတ်နော်တင်ပါဗျာလူဓာတ်ဒီတရားအတွက်ကိုနှိုးပြီးတာထက်အောင်လုပ်တာမှန်ပါပါဗျာပညာမရနိုင်ပါဘူးလူယုံတက်တဲ့နဲ့ဟုတ်နော်ညာပါမလားဒါနကနေပညာရနိုင်တာပါမှန်ပါပါဗျာရိုးဒါနကတော့တရားဖြစ်ဖို့ရပဲမှန်ပါပါဟုတ်နော်မှန်ပါပါတရားဖြစ်ဖို့ရတော့ပဲရှိပါတယ်ဒီလောက်နဲ့မပြီးပါနဲ့နော်နော်မှန်ပါပါတရားနဲ့တို့ကပြီးနေဟုတ်ပညာတိတို့တက်ရအောင်မှာတင်ပါဗျာဟုတ်နော်ပညာတိတက်ပါကိုယ်တိုင်မြင်အောင်ကြည့်ဟုတ်ဗျာကိုယ်ဘဝကိုကိုယ်တိုင်လူဖြစ်အောင်ကြိုးစားရမှာဟုတ်နော်ဟင်တို့ပြောနေကြရှိပါတယ်လောကမှာအာကိုးတရားအကောင်းဆုံးဟာကိုယ်ပဲမှန်ပါပါဗျာနော်အာကိုးတရားအကောင်းဆုံးကိုတို့ဖရာအာကိုတရားအာကိုတန်ခါအာကိုဆိုမိတ်ဆွေဖြစ်နေဘေးကနေပြီးတော့မိပေးယူတတ်နိုင်တာလေတင်ပါဗျာဟုတ်နော်လူဖြစ်ဖို့ကိုယ်တိုင်လုံးမှဖြစ်တာလေမှန်ပါပါဗျာအာကိုစရာအကောင်းဆုံးကိုယ်ပဲလေမှန်ပါပါဟုတ်နော်တင်ပါဗျာအမြင်ကစရာအကောင်းဆုံးလေကိုပါပဲဗျာဟင်အောက်ဆွဲချမှာဖျားဆွဲချလို့ရလို့လားမရပါဘူးဗျာဟင်အပယ်လေးဘုံငရဲဟိုတို့ဘာလို့တရားတွန်းဖို့လို့ဟောမရပါဘူးဗျာအပယ်လေးဘုံဘသူတွန်းဖို့မှာတော့ဟုတ်ပါဘူးဗျာအဲ့တော့အမြင်ကစရာအကောင်းဆုံးဘသူတော့ဟုတ်ပါလေဗျာအမြင်မောကပြီလားကနေပါလားဟုတ်ပါမလားဗျာဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာစိတ်တွေတွင်းလို့ရေးပေါ်ပါပြီဗျာဒါကတွေးပေါ်ကြီးဗျာလုတ်ပေါ်မှာမဟုတ်ဖ ೇನೆ လေးပဲကြည့်ပါသေးတာဟင်အမရသေးဘူးဗျာတွေးပေါ်ကြီးနေတော့မရသေးဘူးဟင်ကိုယ်တိုင်လုတ်ပြီးကိုယ်တိုင်သိရမှာလေတင်ပါဗျာဟင်ခုနပြောတဲ့ထိုးအားနဲ့ထွင်းအားနဲ့သိရမှာထင်တယ်တင်ပါဗျာထိုးအားနဲ့ထွင်းအားနဲ့ကိုယ်တိုင်သိရအောင်မှာတို့ပြောလို့သိတာကတော့
တူတာတိနော်ပညာတိပဲနော်နော်တူတာတိစိန်တာတိဆိုတာပညာတွေပဲလေဟုတ်နော်ဒီလောက်နဲ့ကျင်းတဲ့အိုးဟုတ်နော်တို့ရိတ်သားတွေပြောတဲ့စကားဆိုရင်တော့သူများပစာဖြာမှာလမ်းစာမဆုံးသေးနဲ့ကွာဟုတ်နော်ဟဲ့တို့ပြောတာတော့ယုံရင်တော့သူများပစာဖြာမှာလမ်းစာဆုံးလို့မရှိပါလေဟုတ်နော်ကိုတိုင်ကိုအာကိုစရာကောင်းဆုံးကိုပဲဟုတ်ဗျာအမြင်ကစရာကောင်းဆုံးလဲကိုပဲအဲ့တော့မိတ်ဆွေသည်ဘသူတော့ကိုပါပဲဗျာရန်သူကကိုပါပဲဗျာချစ်စရာကဟောကိုပါပဲဗျာမုန်းစရာကဟောကိုပါပဲဗျာဟုတ်ကလားမှန်ပါဗျာဟင်အခုတို့ကိုဟိုလိုအာကိုသည်ချစ်သည်မိတ်ဆွေလို့တတ်မှတ်သလားဟင်ရန်သူလို့တတ်မှတ်ပါဗျာဟုတ်ကလားဟဲ့အေးဗျာကဲလေးကပြတ်မဆိုလို့လေးကပြတ်မဆိုလို့ဖြောင်းချက်ပေးနေတာဗျာဟင်ဟုတ်ကလားဗျာဟင်သူကတော့တို့ရန်သူနဲ့ဘာမှထူဘူးလေဟုတ်နော်သူစာကတော့တသိန်းလားသမီးရဟုတ်ဗျာဒေါ်လေးတွေကြတော့တသိန်းလို့သုံးတာဟင်တို့ကသာတို့ကူကြီးတို့ပိုင်နေထင်ပြီးတော့လိုက်ပြီးတော့မျက်နှာချူသွေးနေတာသူကတော့ဖောက်ပြန်စရာရှိဖောက်ပြန်သွားတာဟင်တို့ညာလို့လားမညာပါဘူးဗျာအရေးလဲလုံးဘူးဗျာညာလဲညာဘူးသူဖောက်ပြန်နေတာသူကသူဖောက်ပြန်နေတာတို့ကတော့မျက်နှာချူသွေးပြီးအောက်ကျုပ်ခံပေါက်နေတာတင်ပါဗျာဟင်တို့ကသာမပြည့်ရတော့ဘယ်နဲ့တော့ဟင်အောက်ကလည်းကျိုးရသည်မျက်နှာကကောမျက်နှာချူပေးရပါလေဗျာချူလေးပေါ့ကလားသူကတော့သူလှုပ်ချင်တာသူလှုပ်သွားတာလေမှန်ပါဗျာတသိန်းဟုတ်မဟုတ်ဟုတ်ပါတယ်ဗျာဟင်ပြီးတော့သူကသူကြိုက်တာသူလှုပ်သွားပြီးတို့ကိုပြစ်ဖြစ်အောင်လှုပ်ထားခဲ့တာလေမှန်ပါတယ်ဗျာဟုတ်နော်သူကတော့သူတာကောင်ကြီးကြိုက်ပြီးတာပဲကြိုက်ပြီးတာပဲသူကကြက်သားစားရမှသူတာတက်ကကောင်းမယ်သူကြက်သားတောက်မှာပဲတို့ကကြက်ဆွဲတို့ပဲခံရမှာလေတို့ကတွန်းပူကြက်ပုံတွန်းပူတာသူပဲအပေဘုံတွန်းပူမှာသူပဲဟုတ်နော်အဲ့တော့ရန်သူဟုတ်မဟုတ်ဟင်ဒါဖြင့်ဒီအပြာရင်အဲ့ဒီအကောင်ကြီးဆက်ဆံသိမဆက်ဆံသိဒါပြစ္ဆလခထားသိမထားသိဟောတော့ဘာဖြစ်သွားတော့ဗျာဟင်ဟိုတို့ရန်သူနဲ့တွေ့တော့ပဲနေတော့ဟိုလိုက်ပြီးတော့မျက်နှာချုပ်သွေးတာလားဟင်ကိုရန်သူနဲ့ကြတော့ပြောတာလေအပြင်ရန်သူနဲ့ကြတော့ညနေချိုသွေးသေးလားမသွေးပါဘူးသူနဲ့ပူပူကနေသေးလားမနေဘူးပေါ့အခုလည်းသူကသူဖြစ်ရင်လို့ဖြစ်တယ်ထားပြလိုက်ရန်သူမှန်းသိနေပြီထားမှမဟုတ်ဘူးလားတရားပြဟင်မပြန်ခင်ခုရမှတ်ပါလိမ့်ဗျာဟုတ်ကလားဗျာဟင်တို့ကရန်သူလို့မြင်ရမှာဗျာတသိန်းလို့မြင်ရမှာဗျာဟင်ငါကူငါပိုင်နေဆိုရင်သွားပြီနော်ဟင်ပြောဦးမလားဒီကဗျာပြောတော့ပါဦးဗျာဟင်ငါကူငါပိုင်နေငါစိတ်ငါပိုင်နေပြောလို့မရတော့ပါဘူးဗျာတို့ရှိမှုပါဗျာရောဟင်ရွာတဲ့ကြတမျိုးနေဦးမှာပါဟင်အဲ့တော့တို့ကလူဖြစ်တုံးနေခွေလူစိမ်မွေရမှာနော်အပယ်လေးပုံရောက်မှာတော့တို့လူဖြစ်အောင်မလုပ်နိုင်ဘူးနာပြမာတွေဖြစ်ပြန်တယ်တို့တဲ့ညာကောင်းပါတယ်တို့တော့တို့ကျင့်နိုင်တဲ့ဘုရားရုံရှိတယ်နော်လူမှာကျင့်လဲကျင့်နိုင်တယ်ပြီးလဲပြီးနိုင်တယ်ဟုတ်နော်အဲ့တော့လူဖြစ်တုံးလေးတို့ကလူစိတ်ကြီးရပါဟင်အဲ့တော့တို့ကလူကလူကနတ်လူကပြမလူကအရိယာလူကအရိယာတော့တိဆင်အရိယာနှစ်ဆင်အရိယာသုံးဆင်အရိယာလေးဆင်အရိယာအထိတန်တက်နိုင်ွယ်ရှိတယ်တို့ရှိတဲ့တက်ပြသွားပြီပဲဟုတ်နော်ဒါဒီကုံလုံးဝေဘူးတို့မိဘူးမှာပါစွန်လုံးမဟာစီတို့မိဘူးမှာပါဟုတ်နော်တို့ရှိရတက်ပြသွားတာမဟုတ်ဘူးလားမိုးကုတ်တို့မိဘူးမှာပါဒါတို့တီတာပြောတာပါအခုလည်းရှိကနေတက်ပြနေတာဒီမနေပါဘူးမနေပါဘူးဟုတ်ဗျတက်ပြနေတာပဲအဲ့တော့တို့ကဘယ်လောက်ထိတက်မှာလူကနေလူကနေနတ်လူကနေပြမတော်ဗလားမတော်ပါဘူးဗျာဒီကနေ့တက်ပါမယ်ဗျာ
အော်မအေးဟုတ်ပါမလားဘာနဲ့တက်မှာတော့ ဝိပဿနာကျင့်နေတဲ့မပြမဲဖို့မဲဒီဘာနဲ့တက်ပါ ဟုတ်ကလားကိုပြည်စီကိုရှာကိုမတွေ့တော့လားဗျာတက်မယ်လို့သာပြောတာကိုပြည်စီကိုရှာမတွေ့လို့ဟင်ခင်ဗျားကရှိရတဲ့နေသက်ဆိုင်သူကနောက်ကဖုံးဆက်တော့ဘယ်နဲ့လုံးမလို့နောက်ကဆွဲကြရှိသေးတာတော့ကြောက်ဆွဲကြတော့ကြောက်ဆွဲကြတယ်နောက်ကဆွဲကြရှိသေးတာခင်ဗျာ ညီလေးဖုံးဆက်လည်းမနေဘူးဗျာ ဟင် ညီလေးဖုံးဆက်ပူဆူတယ်ဗျာ အမီလေးဖုံးဆက်ဖို့ဆိုးတယ်ဒါရေးဆိုဆွဲကြတာတယောက်မဟုတ်ဘူး အမြဲ အများကြီးပါဗျာ အများကြီးလားဘာလို့မီးလေးကဆယ်ပြားမီးလားဘသူမီးတော့ သမီးကြီးဗျာသမီးကြီးဗျာ ဟုတ်ကလားဟဲ့ဟာဆယ်ပြားမီးတော့ဆယ်ပြားမီးရောဖုံးဆက်သေးလားဟုတ်ပြီဆွဲကြကမနေဘူးနော်ဟင်တဲ့မှဆိုဘာလို့တို့ကတော့ကျင်လေတော့ပြုံမှာပေါ့တို့ငယ်တုန်းကတွေ့ခဲ့ဘူးလားဆောင်းနေဆိုရင်လက်တရားပေါ်တာဟုတ်လက်တီပေါ်တော့ဟိုဘာလို့ရည်ထဲမနေနိုင်တော့ဂုံဆင်းပြီးတော့ဟိုဂုံထဲမှာဟိုဝကျင်းနဲ့ဝရတာလေအဲ့ဒါဟိုလက်ထိုးသမားကကျင်လေတဲ့သူကဒါကျင်သွားထိုးလက်တွေ့ယူလာပြီးသူတို့တတ်မစားခင်ပေါ့ဗျာအိုးကြီးနဲ့ထည့်ထားဟုတ်ဗျာစင်အိုးနဲ့ထည့်ထားတယ်လေးကဒီလိုသာသွားနေတာလေစင်အိုးထောင်ကြတော့တက်နိုင်ဘူးလေ တက်နိုင်ပါဗျာ ဟင်မြေပြားလာတက်နိုင်တာအောက်ဆိုလိမ့်သွားနိုင်တယ်အထက်ကိုလိမ့်မတက်နိုင်ဘူးအဲ့ဒီတည်းထည့်ထားတာဗျအဖုံးတောင်ပိတ်ဖို့မလိုဘူးတက်တယ်လေကြီးရှောဟင်တပေတော့မှကြာသူရှောဆိုအောက်ကြတာပေါ့ဟင်တညာလုံးတက်တယ်ဒီတိုင်းပဲတနေလုံးတက်လဲဒီတိုင်းဟင်အဲ့တော့တို့ဘယ်နဲ့တော့နောက်ဆွဲများနေတော့ဟင်စင်အိုးကြီးတဲ့ထည့်ထားသုံးနေမှာ ရှောတုတ်ကြပါလေဗျာ ဘယ်နဲ့တော့ဒါပြင်ကိုနတ်လောက်တော့ရောက်နိုင်ပါဘူး နတ်ကျတော့နေတယ်ဗျာ ဟုတ်ကဲ့ခဏတက်နိုင်ပါလားဗျာခုပဲတရှော့ဖုတ်ကြနေတာဟင် သူလည်းဖြတ်ကောင်းလေးဖြတ်မှာပေါ့ဗျာသူကဖြတ်ပြီ ဘာဘယ်ကတမှုကြီးများဖြတ်အောင်မှာပါလေကြီးပါဦးဟင်ခမရပစားဖြတ်နေတာကြီးဟုတ်ဗျာတို့ကတဲ့ရမှာဟုတ်နော်တဲ့အားကောင်းမှာကုတ်အားကောင်းမှာကုတ်အားနဲ့တဲ့အားတတိပါဘောဓိပက္ခရာ39ပါးများပါတယ်တတိကိုင်းမှာဘောဓိပက္ခရာ39ပါးမဟုတ်ပါအကုန်ပါပါတယ်တောပနာ25လုံးကုန်ပါပြီးသားမဟုတ်ဘူးလားတတိတလုံးနာကိုင်းမှာတတိတလုံးနာကိုင်းမှာဟုတ်နော်ဟိုဘက်ကလည်းဆွဲကြဘက်ကလည်းပဲကိလေသာတန်ရောစဉ်တရေကူဘလောက်များအတွေးတစ်ခုပါအဲ့ဒါတင်ညာကြောင့်ဖြစ်တဲ့အတွေးပါအတွေးမှန်တယ်သူများအကြောင်းတွေးတာပါအေးကြိုက်ဆွဲလို့တွေးတာပါမုန်းဆွဲလို့တွေးတာပါတာမန်ဆွဲလို့တွေးတာပါဟုတ်နော်အဲ့တော့ကိလေသာတန်ရောစဉ်တရေကူဘလောက်များအတွေးပါဟုတ်နော်အဲ့တော့တို့ကအတွေးတွေကတတိကတက်ရမှာအတွေးသည်စင်အိုးပဲတတိသည်လိတ်ပဲတက်နိုင်ပါမလားဟဲ့ ဟုတ်တယ်ပါလေဗျာ ဟင်အဲ့တော့အတွေးဆိုတို့စာလို့ပြောရင်တော့အဝိဇ္ဇာပေါ့ဗျာနော်တတိကဝိဇ္ဇာဟုတ်ဗျာဟိုအဝိဇ္ဇာနဲ့ဝိဇ္ဇာဆန့်ကျင်ပဲမဟုတ်ဘူးလားအဲ့တော့တွေးနေမှဖြစ်ဘူးမှတ်နေမတွေးဖြစ်ဘူးဒီနှစ်ခုပဲထင်တယ်တို့ကခုပဲနဲ့တော့တွေးနေမှဖြစ်တာလားမှတ်နေမတွေးဖြစ်တာလားခုတွေးနေမှဖြစ်တာလား တွေးနေပါဗျာ မှတ်နေ မနေလေတွေးနေပါလေဗျာ လောက်ပါဦးရှင်ဘုရားအောင်စုတော်ကဲရှင်ဘုရားပေါ်တာပြောပါဦး မင်းနဲ့ကိုတွေ့နေကြဆိုဘယ်မှလုံးဖြစ်ပါ လောက်ပါဦးရှင်ဘုရားဟဲ့မှားရင်းနဲ့ကိုတွေးနေတယ်ဟဲ့မှားရင်းနဲ့ကိုတွေးနေပြီဟုတ်ကလား ဆွဲကကြဆွဲကြလို့ဗျာ ခမည်းပဲလာတာပဲဇေယိခံပြီးပဲလာတာခမည်းဆိုဘာလို့ခမည်းဇေယိခံပဲလာတာတော့ကဲဆွဲကြလို့ချင်လို့စေချင်လို့နေမှာပေါ့ဗျာဟုတ်ကလားဟုတ်နော်မာရင်တော့တွေးနေတယ်ဆိုဘာကြာနိုးဟဲ့ ဘာမှမရှိတော့ ဟေး
နာဘုံတော်ညောင်းပင်လောက်တောင်ညောင်းပင်ထင်မအောင်နာဘုံသူစတုမာရီတို့တာဝရိသာတို့ခဏထောင်းညကုစုဘုံဟုတ်ကလားတို့ဟာတဲ့ပုံကြီးနေကတော့ညောင်းပင်လောက်တောင်ညောင်းပင်မထင်ဘူးဗျာဘုရားသနာပြန်တော့ဖြစ်မှာဟုတ်ကလားဗျာဟုတ်ကလားဗျာအေးတို့ရာကုန်တွေလို့ပုံတော့အေးမာရင်တောင်ထထွေးနေတယ်ဆိုတော့ပြီးရောဟဲ့ဟေးအဲ့တော့ဟိုတရားရှာတာမရှာတာခုနကတို့ပြောတဲ့မြဲသလားမမြဲဘူးလားတို့ကောင်းသလားမကောင်းဘူးလားပိုင်သလားမပိုင်ဘူးလားဟုတ်ဗျာအဲ့ဒါသိဖို့အဖြစ်လည်းမြင်ရမယ်အပြက်လည်းမြင်ရမယ်ဟုတ်နော်ပြီးတော့ဖြစ်ပြီးတော့ပြက်ကြသွားတာလည်းမြင်ရမယ်ဟုတ်ဒါပြောတာထင်နော်မှန်ပါဗျာဟေးအဲ့ဒါဒီကိုခဏထားရှားမနေနဲ့အဲ့ဒီအတွေးကလို့အောင်မှတ်ဖို့ဒါတခုပဲလုပ်စမ်းပါနော်အတွေးကနေလုံအောင်မှတ်ဖို့စင်အိုးကြောတဲ့နိုင်မှလက်ပြင်ထွက်နိုင်မှာနော်ဟုတ်နော်အတွေးကကြောနိုင်ဖို့ဟုတ်ဗျာတို့ဒီမှာလဲတော်ရောက်တော်ပြောမယ်တို့ကတော့ကျောင်းသားဘဝတုန်းကတည်င်းကျိုးဆိုမိဘုံပြန်လိုက်တာမိဘုံပြန်လိုက်တို့ကမိဘုံပြန်လို့တို့သူတို့ကလည်းမိဘုံပြန်လို့ထားတယ်ဗျာတခါတလေမိဘုံပြန်ကနှလုံးဖြစ်နေတယ်ကောင်းကင်မှာအဲ့တော့ဒါကမိဘုံပြန်ဟုတ်မဟုတ်လူလုံးတဲ့မိဘုံပြန်ဟုတ်မဟုတ်ကိုလက်ညှိုးထိုးကြည့်ရတာကိုမိဘုံပြန်ကလက်ညှိုးထိုးကြည့်လဲဒီတိုက်မယ်လေသူတို့မိဘုံပြန်ကလက်ညှိုးထိုးရင်ဖွာဆိုပြုတ်ကြသွားဟုတ်ကြမှန်ပါပါဗျာသူတို့မိဘုံပြန်ကလက်ညှိုးထိုးလိုက်ဖွာဆိုပြုတ်ကြသွားတာတို့မိဘုံပြန်ကလက်ညှိုးဘလောက်ထိုးပြုတ်မကြဘူးအဲ့ဒီတိုင်းတို့ကလိုက်ခဲ့ကြရတာဟုတ်ဗျာမိဘုံပြန်ဟင်တို့ပြောနေကြဆိုရောင်တော်ပြန်နဲ့လော့ဘာလို့ရောလွတ်တယ်ဆိုတာမျိုးလို့ပေါ့ဟုတ်နော်ဒီကအမှတ်အားကောင်းတော့အတွေးအားလိုက်တာပဲမှန်ပါရဲ့ဗျာကြိုင်လိုက်တာကိုမိဘုံပြန်နဲ့သူမိဘုံပြန်အတူတူပဲကြိုင်လိုက်တာမှန်ပါဗျာအဲ့တော့အတွေးများရင်အမှတ်အားကောင်းလို့မှတ်ပါမှန်ပါဗျာအမှတ်ထက်တော့သူကနောက်ကလိုက်တာပဲလေမှန်ပါဗျာဟင်ဘာလို့အပ်တယ်အာကစားသမားနဲ့ပြောကြဆိုနော်ဥမာမဲ့ဘောလုံးသင်းနှစ်သင်းအားချင်းညီးနေရင်တစ်ဖက်ကညှက်အားကောင်းဖို့လိုအပ်တယ်မှန်ပါပါညှက်အားကောင်းတဲ့ဘက်ကကိုသွင်းမှာပဲလေမှန်ပါဗျာနှစ်ဖက်အားကောင်းနေလို့ဂိုးမရှိသေးရင်ဖြစ်နေရင်ညှက်အားပါတဲ့ဘက်ကကိုသွင်းနိုင်တာပဲတချို့များကြွက်တဲ့အောင်ညှက်ရဆိုဟုတ်ဗျာတချို့ကြွက်တဲ့အောင်ညှက်ရတယ်လို့ဆိုတာကိုဘောလုံးဝင်းထဲမှာကြွက်တဲ့နေတာရှိပါလိမ့်ဦးမယ်ဟုတ်နော်အဲ့တော့တို့မှားအားနဲ့တွေးအားကဒီဘက်ကမှားအားကောင်းတော့တွေးအားလိုက်တာပဲအတွေးများတိုင်းငါဝရိယပေါ့လို့တတိချမယ်ဟင်အဲ့ဒီတိုင်းပဲအတွေးများတိုင်းငါအမှတ်တက်လာလို့လေတတိချမယူနဲ့အဲ့ဒါတော့ကိုဟာကိုပဲသိဟုတ်ဗျာဟင်မိဘုံပြန်ကတော့ပြိုင်လို့မှာလားဟုတ်နော်အဲ့တော့ကိုယ့်ဘက်ကညှင်းအားသိလို့အပ်ပါတယ်မအားလို့အပ်ပါတယ်နော်သူငါသူတွေးခြင်းတွေးမတွေးခြင်းနေသူ့လို့သူ့လို့တော့ကိုကကိုမှကိုမှပါနော်ဟုတ်နော်ခုနမြဲမြဲကောင်းမကောင်းပိုင်မပိုင်စားမနေပါနဲ့ဟုတ်ဗျာအတွေးကုန်လို့အမှတ်ကြီးလည်းဖြစ်သွားသူဟာသူမြင်တာရှားဖို့လိုသေးလားလိုပါဘူးနော်တရားရှိပြီးသားကြီးဟုတ်စားသဘာဝတရားကမွေးကလေးကသေတိရှိပြီးသားကြီးပါရှားဖို့လိုသေးလားမလိုပါဘူးတို့ကဘာလို့အမှားလဲအမှတ်ကိုမှတ်ဖို့ပဲသူမိဘုံပြန်ကြည့်မနေနဲ့တော့လည်းညှို့ထိုးမနေနဲ့သူပြောတော့တို့ကတော့လည်းညှို့ထိုးကြရတယ်လည်းညှို့ထိုးမနေနဲ့ကိုမှတ်တာကိုမှအကောင်းရင်ကိုကတက်သွားမှာပေါ့ကိုမှအမကောင်းရင်ပြိုင်းနေမှာပေါ့ပြိုင်းနေတော့ဟိုကသူတို့ကာမစိတ်ဓိနဲ့လှုပ်ထားတဲ့မိဘုံများဘယ်တော့မှမှိုင်းမကုန်ဘူးဘယ်တော့မှမကြဘူးတို့ကဘာနဲ့လှုပ်ထားတာဟိုတို့မိဘုံပြန်လာလေစက်ကူနဲ့မိုင်းအားနဲ့မဟုတ်လားမိုင်းကုန်တော့လုပ်ကြပါလေခင်ဗျာစားတာပဲဒီမှာလဲလုတ်ပါများလို့တရက်ထူးမလာရင်တရားအားကြတာပဲနော်တင်ပါဗျာကြတော့ထူးပါဘူးကွာလာတော့တာဗျာမှန်ပါတယ်ဗျာတစ်ချက်လာလဲဒါတစ်ခါလာလဲဒါနဲ့ဟ
ဟင်လူချင်းစိတ်နဲ့လှုပ်နေပို့ဆိုးလေပါ မှန်ပါဗျာ ဟင်ဟုတ်နော်မခံချင်းစိတ်နဲ့လှုပ်နေပို့ဆိုးလေပါ မှန်ပါဗျာ အဲ့ဒါမရှိဘဲနဲ့ကိုမှသူပြောတာတာတင်တယ် တင်ပါဗျာ ဟုတ်နော် တင်ပါဗျာ ဟင်လူဖြစ်ဖို့တက်ဖို့ပြောတာတက်လမ်း တင်ပါဗျာ ဟင်တက်ဖို့လမ်းပြောတာ တင်ပါ အမှတ်ကအမှတ်ဒါပဲတို့လိုအပ်ပါတယ်ဟုတ်ဗျာဘယ်လောက်မှမှာတော့ပေတိ ဒီလေးမှရမှာပါဗျာ နောက်ဆုံးစိတ်ထိ မှန်ပါဗျာ မနိုင်ပါဗလား ဒုနာပါပါဗျာ ဟုတ်ကလားအသာသားတော့ဟော မှန်ရမှာပါဗျာ တာရီသမီးကြီးကြားတဲ့နေတော့ဟော မှန်ရမှာပါဗျာ မှားရမှားပါလားမှားနေတာပါဖရားလား မှန်နေမှန် မှားနေဘာဖြစ်တော့မှားနေနဲ့လေးကဖြစ်မလို့ဟေးဒီလေးကဖြစ်သွားမလို့ လို့ပါဗျာ ဘလို့ဟေး အဲ့ဒါမလုပ်ပါနဲ့ အဲ့ဒါတော့မလုပ်ပါနဲ့ဟေး ရန်ကိုရမှာမဟုတ် ဟေးလေးကဖြစ်သွားမလို့ဟင်ဟေးတို့က ဖုံးဖုံးကလှုပ်တာမဟုတ်ပါဘူးဖုံးဖုံးတော့အပြစ်တင်မလှုပ်ပါနဲ့ဖုံးဖုံးလှုပ်တာလားဟုတ်ပါ ဘောင်းပါဗျာ ဘူးအဲ့လိုလှုပ်ပါ ကဲပြဆွဲကြကရှိကတော့ဟေးဒါရဲ့တခါကြီးသွင်းကြီးဥဝက်ကကြီးနောက်တခါပင်းသိမပင်းသိ မပြီးသေးတော့ပါဘူးဗျာ ဟေး တင်ပါဗျာ ဟုတ်ကလားဥဝက်ကမပင်းသိဘူးတဲ့ကဥဝက်ကကြီးဥဝက်ကတော့လုံးကုန်ပြီဟေးဟုတ်လားဒါရင်နောက်တခါဥဝက်ကကြီးဇေယိခံသိမခံသိ ဒီကတော့တင်ပါ တင်ပါဗျာ ဟာဇေယိခံပင်းရမှာပေါ့ခင်ဗျာဘာလာမှာပေါ့ ဟာတတိကုန်းကြီးပဲဗျာ ဟာဟုတ်ကလား မလို့လို့ ဟာဟုတ်ကလားပင်းသိမပင်းသိတိုင်းမပင်းမသိဘူးပေါ့ မပြီးသေးပါဘူး အမဟုတ်ကလားအဲ့တော့တို့ဒီကနေ့ဘလောက်ပြောနေတင်ညာနဲ့တတိဒီနှလုံးမှာနာမမရှိပါဘူးဟုတ်နော်တို့ကတစ်သက်လုံးတင်ညာနဲ့သွားနေလို့ပါ မှန်ပါဗျာ ဟုတ်ဗျာတို့ကသွားမှာကဗုဒ္ဓဘာသာတတိနဲ့သွားမှာ မှန်ပါဗျာ လူစိတ်ပေါက်စိတ်ကျင်တာပါတင်ညာနဲ့သွားရင်တော့ဓာတ်ဉာဏ်နဲ့တို့ပြီးသွားကြမှာပါဟုတ်နော်တတိနဲ့လုံးမှာကလူညာပါမှာပေါ့တို့ကလူညာဖြစ်စေချင်တာဖြစ်နိုင်ပါမလား ယူပါနေပါဗျာ သူတို့ပဲကြတော့ဂျူးစားပါမယ်ဖေရပြီးရောဟင် အဲဒုသားပါဗျာ ဟုတ်ပါမလားဗျာ ပြင်ပါမယ်ဗျာ ဒီကဲနာကြစို့ဗျာကဲအလူပွဲချင်းပါကြအောင်စို့တပွဲကြံသေးတယ်သူကလည်းအတန်လည်းမရတော့ဘူးဗျာဘာမှရတော့ဘူးဗျာဒီကရက်ဒီကတော့2ရက်ရှိပြီဗျာပြောတာတို့ငငယ်ကတို့ဘုန်းကြီးပြောသလိုကိုတို့ဘုန်းကြီးကစိတ်ထိုးလာရင်စိတ်တူလာရင်ပြောတယ်နင်တို့ရင်သိပါမငါရင်ထီပေါက်ပါမဟင်ကိုလေကိုရောင်ဒီလာတာကိုတို့ကမောထားရန်ကုန်တင်းဘယ်လို ဒီပါမ ဥဝကပါသလားပါတယ်ဥဝက ခေါင်းကျင်းနေပါဗျာ ဟုတ်ကလားဗျာခေါင်းကျင်းနေဗလားဟုတ်ကလားချီမဝင်းစိုးမကတော့ဘူးဟုတ်ကလားဟင်လူကြလို့နော်လူတော့တို့ပြောနေကြတာဗျာကြီးဖွင့်ရမှာပဲ မှန်ပါဗျာ တန်ဃာလူတတ်ဖို့တိတ်လိုအပ်ပါတယ် မှန်ပါဗျာ ဟင်တို့ဒီကတတိနဲ့ညာမပါတဲ့အတွက်တန်ဃာထိမရောက်ဘူးနော် မှန်ပါဗျာ ဟုတ်နော်ရန်ကုန်ကလာရင်ဘာတော့ညွန်လေးတို့ကိုဆိုမှာပေါ့တို့ရောက်ကထွက်ခဲ့တဲ့ကိုတော်ကြီးကွာတို့ရောက်ကထွက်တဲ့ကိုတော်ကြီးကွာနဲ့အဲ့ဒီကိုတော်ကြီးစီလာတာများအကျဉ်းကုန်စိတ်မရောက်ဘူးဟုတ်နော်တို့ဖျားနဲ့ဥပမာပြီးဆိုဖျားဆိုဟိုတာပင်ယူဖျားပြောတာမဟုတ်ဘူးဟိုအုံနဲ့တည်ထားတဲ့ဖျားပြောမှာနော်တရားသာရှိ၍ပညာမရှိတဲ့ပုဂ္ဂိုလ်မှာဆုံးဖျားစီတီမရောက်ပညာမရှိပဲလေနော်တို့ဟိုဘာတော့ရန်ကုန်နဲ့တို့နဲ့ပြောရင်တော့ကြိုက်ကစားပေါ့ မှန်ပါဗျာ တို့ကကြိုက်ကစားနဲ့ပြီးသွားတယ်တကယ်တက်တော့ထင်ရှားစီတီမရောက်ဘူးဟုတ်နော်
ကြိုက်ကစားဖျားဘူးဖိကြိုက်ကစားဖျားဘူးဖိတို့သင်္ကန်းကျုံကထားမဟုတ်ဘူးလားဖျားစီတီရောက်သလားမရောက်ဘူးကြိုက်ကစားနဲ့ဆုံးနော်တရားသာရှိတာကိုပညာမှရှိတယ်ပြီးတော့စသုတတ်တဲ့ပညာတော့ရှိတယ်တရားမရှိဘူးတရားမပါတဲ့ပုဂ္ဂိုလ်ကလည်းကြိုက်ကစားမှာဆုံးဖျားစီတီမရောက်ဖျားဆိုဘာထူးတို့ကသူလဲအုံနဲ့ပုံတာပဲဟုတ်ပုံလောက်တာပဲကွတို့အိမ်သာလောက်တာလဲအုံပုံလောက်တာဘာထူးတို့ကွာပညာပါပြီးတရားမရှိတဲ့ပုဂ္ဂိုလ်ဟုတ်နော်ဟင်တို့ကပညာပါမှပုဂ္ဂိုလ်ကြော်၍တန်ခါမြင်နိုင်မှာပုဂ္ဂိုလ်ကြော်၍ဖျားမြင်နိုင်မှာနော်ဟုတ်နော်ဒါကြောင့်မို့လဲဖျားကပါတော့ဓမ္မပတ္တိသောမပတ္တိဒီစကားကိုဘုရားသုံးသွားတာဟင်ကိုယ်တိုင်တရားမြင်မှဘုရားမြင်တာကိုယ်တိုင်တရားမြင်မှတန်ခါလည်းမြင်နိုင်မှာဟုတ်နော်ဟင်လက်ရှိရှိနေတဲ့မာနမျက်စိကတော့ပုဂ္ဂိုလ်ပဲမြင်နိုင်တယ်ဘုရားကမြင်လို့မှမရဘူးလက်ရှိရှိတဲ့မျက်စိကကြိုက်ကစားနဲ့မြင်မှာကြိုက်ကစားနဲ့ရှိနေတဲ့တို့အတွက်ထားခဲ့တဲ့ဓာတ်တော်ဒီအမွေတော်ဒီဟုတ်နော်ဟင်ဟိုဓာတ်တော်တဆူလင်းဘုရားတဆူနှုံးနေလေထားကြတာမဟုတ်ဘူးလားအဲ့ဒါကအဲ့ဒီရက်ကစားထဲမှာရှိနေတာလေပြီးတော့ဆံတော်တွေထင်တော့ဟင်ဘာကောသွားပြီးတော့ပင်ထားတာမဟုတ်ဘူးလားအဲ့ဒီဆံတော်တွေရှိနေတာပဲအဲ့ဒါဘုရားဟွာဒီပဲကွဘုရားတက်တော်ထင်ရှားတယ်ပဲကွဟုတ်နော်အဲ့ဒီမှာတို့ဟိုပြောဒီတော့ပြောအောင်မယ်တို့သူတော်ကောင်းကြီးတွေမှာသွားတာဆံတော်ရှင်ဘုရားဖြစ်ခဲ့ရင်တို့ပါလားကွယ်တောင်ဘဲအရကနေလူစရာရှိလူပါဆူတောင်းစရာရှိဆူတောင်းပါလို့မှာသွားဘူးတယ်ဟုတ်နော်ဘုရားတော်ဟုတ်ဗျာအဲ့ဒါကဟွာမဟုတ်လားဗျအဖွားချီရတို့လင်းလုံးဘောတိမဟုတ်လားဗျမောပြမစိုးလေးစုံပွားတဲ့အချိန်မဟုတ်ဘူးလားဗျပြီးတော့တဖုတ်သားတို့ဗလိကာတို့လူခံတဲ့နေရာမဟုတ်လားဟင်အဲ့ဒါ9ရက်သားသမီး30ပုံနာအတွက်ကိုမေတ္တာပွားတဲ့နေရာလေတောင်ဘက်ရကလေလင်းလုံးဘောတိလေဟုတ်ဗျာတောင်ဆူတောင်းစရာရှိအဲ့ဒီကဆူတောင်းတယ်လူစရာရှိအဲ့ဒီကလူဆန်းတော်ဒီဖရာတက်ရှိထင်ရှားတဲ့အတူတူဓာတ်တော်ကပေပြီးနောက်မှအဋ္ဌာနဲ့ထားခဲ့တာဆန်းတော်ကတက်ရှိထင်ရှားတော့ကဒါမို့ဆန်းတော်ရှင်လို့မသုံးဘူးလားသုံးပါဗျာသူတို့ရံကုန်သူရံကုန်သားတွေပါဘုဒ္ဓထောင်းဆန်းတော်ကြည့်လိုက်လေတခါတလေလုံးနေတာတခါတလေစနေတာအသေးမဟုတ်ဘူးဆန်းတော်သေးမဟုတ်ဘူးဆန်းတော်ရှင်းနေတဲ့ပြီးတော့ကြားဘူးသေးတယ်တို့တွေ့တာမဟုတ်ဘူးကဘာစစ်တုံးကသူ့ပေါ်တဲတဲ့ဘုံကြသူ့ပေါ်တဲတဲ့ဘုံကြတော့သူကဆန်းတော်လိုက်ကရွှေပြီးဟိုကြောင်မဲမဲကြီးမှသွားပြီးတော့ကင်းဝတ်နေတာလေအခုတွေ့ပါလိမ့်မယ်အပေါ်မှာကုန်းကြောက်ကြီးတာဟုတ်နော်သူ့ပေါ်တဲတဲ့ဘုံကြသူ့ပေါ်တဲတဲ့ဘုံကြတော့သူကအဲ့ဒီနေရာမနေဘူးဟိုကုန်းကြောက်တုံးမှသွားပြီးတော့ကင်းဝတ်နေတာအရှင်မို့ပေါ်ဗျာအသေးဆိုဘိုးလိုပဲလက်ဖြစ်သွားမှာဟုတ်ဗျာအဲ့ဒါကိုဆံတော်ရှင်ပြောတာအရှင်မို့ဆံတော်ရှင်ပြောတာသူကတက်တော်ထင်ရှားတော့ကသူကိုယ်တိုင်အာယုံပြုတာလေအဲ့တော့ဆံကရုပ်ဓာတ်ဆိုတော့အသေးမဟုတ်ဘူးလားအဲ့ဒီတဲ့ဘုရားရှင်ရဲ့နာကိန်းထားတာလေသူအာယုံပြုပြီးစွန့်ထားတာလေအဲ့ဒီရုပ်ထဲနာကိန်းထားတာယုံနာနှစ်ပါးစုံတဲ့အတွက်အရှင်မြတ်ဟင်ဓာတ်တော်ကရုပ်ပဲရှိတာဗျညာတော့မရှိဘူးဗျဟင်သူတော့ဒိဋ္ဌာနဲ့အာယုံပြုထားတဲ့ညာတော့ရှိကောင်းရှိမပေါ့သူတော့ဆံတော်တော့တတ်တယ်မရှိဘူးဒါမို့ဆံတော်ရှင်ဖျားနဲ့တွေးခဲ့ရင်တောင်ဘဲရကလူစရာရှိလူပါသူတောင်းစရာရှိသူတောင်းပါတော့ထပ်ပြောသေးတယ်တနင်္ဂနွေတောင်းကတော့အာကောင်းမှရမယ်တဲ့သူကတို့ပါလားတမြုတရွှေညာတော်ရတဲ့နေရာမဟုတ်လားအေတန်ကလေအေတန်ဆိုတာတနင်္ဂနွေတောင်းပြကိုပြောတာထက်လုံးတဲ့အတွက်တာမန်ပုဂ္ဂိုလ်အဲ့ဒီနေရာကောက်ပဲမလောက်အပ်ဘူးလို့ဆိုတယ်မလှအပ်ဘူးလို့ဆိုတယ်ခိုးကထက်လုံးတာကိုဘက်ကညံ့နေရင်ကောင်းကျိုးတဲ့ဆိုးကျိုးများတဲ့အတွက်တနင်္ဂနွေတောင်းကတော့တတိထားလုတ်လို့ပြောတယ်ဟုတ်နော်အဲ့တော့တို့ကဆံတော်ရှင်ပြီးရောက်တယ်လားကြိုက်ကစားနဲ့ဆုံးပါတော့မှန်ပါတယ်ဗျာဟင်ဘုရားစီတီရောက်ကြလားရောက်ပါဘူးဗျာရောက်ဘူးခုမှသိတာတဲ့နင်ဘယ်တော့မှလေ့လာထားတော့ဟ
ဒီလိုပဲဗျာရှင်ပြတဲ့တရားတွေနာပါဗျာ ဟောမအေးနင်နာဟောနာလို့လား နာပဲဗျာ ထင်းမောင်းဟဲ့ချင်းရင်အင်္ဂါကောင်မနဲ့ရံဖြစ်တော့ကတော့နာလာငါတရားကို ဟုတ်ပါဘူးဗျာ ဘယ်လိုမဟုတ်တာတော့ဟဲ့ ဗျာ ချင်းရင်အင်္ဂါကောင်မနဲ့ရံဖြစ်တော့ကတော့ငါတရားကိုနင်နာရဲ့လား ပြီးတော့ရံမဖြစ်တယ်ဘူးဗျာ နင်လွှဲချပြမင်းနင်းရံကုန်နေဟိုချင်းရင်အင်္ဂါရံဖြစ်ထားကြတော့တရက်နဲ့မေ့လို့လား မမေးဘူးဗျာ တက်တဲ့နဲ့ဟော မမေးဘူးဗျာ ငါဟာအဲ့လောက်နာလို့လားနင်ဟုတ်ဟင် အဲ့လောက်ပြမဆိုင်သေးဘူးဗျာ ပြောတော့နာတယ်လည်းပြောသေးနေမနာပါဘူးဟဲ့ တရားကြောင်6တော်ဘောနာသေးပါဘူး ဟင် တရားကြောင်6တော်ဘော ဘောမသားကတော့မတရားကြောင်းမှာခင်ဗျားတို့ပေါ့ဟင်ဒါကမတရားကြောင်းမှာခင်ဗျာပြုတ်နှမုံချထုတ်ဟုတ်တော့အဲ့တော့ဆန်းတို့ကကြိုက်ကစားနဲ့ဆုံးနေတယ်ကြိုက်ကစားဆိုပုဂ္ဂိုလ်နဲ့အတူတူပဲလေ တင်ပါဗျာ ဟုတ်နော်ညာတော်စိတ်မရောက်ဘူးတို့ကဖယားကိုကိုယ်တိုင်ညာပါမဖယားနိုင်တာဓမ္မပါတိတော်မပါတိဒါခင်ဗျားတို့သိပြီးသားဝကလေးလည်းဒီစကားပြောခဲ့တာပဲဆန္ဒလည်းဒီစကားပြောခဲ့တာပဲဟုတ်နော်ဆန္ဒကလည်းတို့ဟိုပုဂ္ဂိုလ်ဆွဲတယ်နော်ဖယားနာနေပြီမဲ့ဖယားစီတိမရောက်ဘူးသူ့ရဲ့ဝါလာသခင်ခေါ်မလားဟုတ်နော်ဟင်သူ့ရဲ့သခင်ပေါ့ဟိုဘယင်တို့ကသခင်ခေါ်ရမှာဟုတ်ဟုတ်နော် ခင်ငယ်ကောင်းပါဗျာ အဲ့ဒါကြီးသွားပြီးတော့သူကလက်မကြွားတာပဲဟင်တော်ထွက်တော့ငါဘယ်လူပေါ့ကွာဟင်နန်းတော်တဲ့တော့ငါဘယ်လူပေါ့ကွာနဲ့အဲ့ဒါကြွားစားနေတာဘာမှမလုပ်ဘူးဟုတ်ဟင်တို့တင်ငါညွန်းသားတွေနဲ့တဲမကွာလာဘူးဟင်ကိုညွန်းတယ်လို့ဟုတ်ကလား စောင်းပြောခံနေဗျာ ဟုတ်ကလားဟင်ညွန်းတယ်လေးနဲ့ဘာထုတ်ဘူးလားဟင်တော်တော်တော့ငါဘယ်လိုပေါ့ကွာအဲ့ဒါကြွားစားနေတာဖယားခိုင်းမလို့တော့ဘာလုပ်ဘူးလေဟုတ်နော်ဖယားချီရတော့မနေဘူးသွားရတာသွားနေတာအဲ့ဒါဘာမှမလုပ်တဲ့အတွက်သူ့ကိုဒီစကားပြောတာဓမ္မပါတိတော်မပါတိမင်းငါနာဘလောက်ပဲနေငါကျင့်တယ်လို့မကျင့်ရင်မင်းစကြဝဠာဝေးတယ်ပုဂ္ဂိုလ်ချင်းကတော့2000တွားတဲ့ပုံမဟုတ်ပါဘူးဟုတ်နော်ညာရင်းပြောတာတယ်နော်စကြဝဠာဝေးတယ်ဆိုတာမင်းငါခိုင်းတဲ့အကျင့်သာကျင့်ခဲ့လို့ရှိရင်မင်းစကြဝဠာဝေးချင်ဝေးပဲစီကွာငါနဲ့နီးနီးလေးဟုတ်နော်လူချင်းနီးတာပြောတာလားညာရင်းနီးတာပြောတာညာရင်းနီးတာပါဗျာအဲ့တော့ဖယားမြင်မှုညာပါမမြင်မှာပေါ့နော်ဖယားမြင်မှုညာပါမမြင်မှာပေါ့ဒါမို့ဓမ္မပတ္တိတောမပတ္တိပြောတာဟုတ်နော်ညာပါရမှာအဲ့တော့တို့တန်ဃာလည်းဒီတိုင်းမမို့လားတန်ဃာမမြင်ရင်သင်္ကန်းညုံကတို့ဘော်ရာကြီးပဲလာမှာပဲဟုတ်တယ်ဘယ်လိုလာတော့ဟဲ့ညုံလေး တပည့်တော်ခုတော့အရှင်မြတ်ပြည့်တယ်လို့ပါလေတန်ဃာကိုပဲမြင်ပါတယ်ဗျာ ဘယ်လိုကြီးမြင်လိုက်တော့ဘယ်မျက်လုံးကြီးနဲ့များကြည့်တာပါလဲ တပည့်တော်မသိရရင်သိတော့တပည့်တော်တုံးတယောက်ကိုပုဂ္ဂိုလ်ဆိုမလို့ပါဗျာတန်ဃာကိုပဲအဆွဲပြီးတော့စာအုပ်တွေထူပါတယ်ဗျာ ဟောမြင်ဘူးလို့လားဗျနင်တန်ဃာဒီလည်းမမြင်ဘူးပဲနဲ့ ကြည်စဲပါဗျာ ။အမရဲ့ကြည်စဲနဲ့လာကြမင်းနဲ့ဟင် အခုမှလောက်ရမှာဗျာ ဟောမအေးခုမှလောက်ရမှာရှိသေးတယ်ဟင်တို့ပြောနေကြစကားရှိတာပဲဒီမှာဒေါက်တာကြီးတွေရှိနေတာပဲတို့ကဟိုဒေါက်တာကြီးပြောဆိုဒေါက်တာမြသွင်းဒေါက်တာရှိကတခုမြသွင်းတော့ကတခုနှစ်ခုနော်ဒေါက်တာမြသွင်းဟုတ်နော်ဘယ်လိုခေါ်တော့ဒေါက်တာမြသွင်းနှစ်ခုရှိအဲ့ဒါတယောက်တည်းကနှစ်ယောက်ဟုတ်ကလားဟာတယောက်တည်းဟုတ်လို့လား နှစ်ယောက်ပါ ဒေါက်တာကတယောက်လေမြတ်ပင်ကတယောက်လေ နှစ်ယောက်ပါ ဟာနှစ်ယောက်တည်းလားဟုတ်ကလားအဲ့ဒီနှစ်ယောက်တည်းဒေါက်တာဟိုမြတ်ပင်ကတော့သူ့မိဘနှစ်ပါးကမွေးထားတာလေသူကဗမာဖြစ်ဗမာနေမှာပေါ့ကလားဖြစ်ကလားနေမှာဒေါက်တာကတော့သူ့ပညာပါရမီကမွေးထားတာထင်တယ်လေဟင်သူလည်းပညာချင်းကျင့်ကြရတာမဟုတ်ဘူးလားပညာပါရမီကမွေးထားတာလေတို့တော့အဲ့ဒီပညာပါရမီကမွေးတဲ့ဒေါက်တာကိုဘယ်သူမြင်ဘူးတလဲညသွင်းကတော့ပြန်လူတိုင်းမြင်နိုင်တယ်လေဘယ်မျက်စိနဲ့ကြည့်ကြည့်ညသွင်းလူတိုင်းမြင်နိုင်တယ်ဒေါက်တာဘယ်သူမြင်တော့အေးတို့မှလည်းဒီတိုင်းပဲပုဂ္ဂိုလ်လူတိုင်းမြင်တယ်ပေါ့တန်ဃာကိုတို့လူတိုင်းမမြင်နိုင်ဘူးဉာဏ်ပါမှခင်ဗျားတို့မြင်ပါဟုတ်နော်
ညာပါမမြင်မှာပေါ့ဟင်များမဟုတ်ဘူးဗျာတခုပဲပြောမယ်ခမည်းတော်ကျုပ်တို့တပါးတဲ့အိရဲလို့လားမရေးရအဲ့ဒါတန်တာပဲဗျာဟုတ်တော့ပြည်စုံပေါ်လားဟုတ်ကလားတိုင်းအိနေတဲ့ကိုတော်ကြီးကိုကျင်ညိုနိုင်မှာမလားကျင်ညိုနိုင်ပါရဲ့ဗျာတန်ခါလို့ဟေးဟိုဘက်ကနှုတ်ဟောလောက်သွားပြီလှုပ်တော့တန်ခါလို့မြင်ပါပြီခင်ဗျာတို့ကအိနေတာပြပါဆုံးတပါးတဲ့တခါကြီးပိတ်အိနေတာသူတို့လိုတပါးတဲ့နေနိုင်လို့လားမနေနိုင်ပါဘူးခင်ဗျာဟုတ်ဗျာစကားမပြောရမနေနိုင်ဘူးသူတင်ပါဗျာတို့မှတပါးတဲ့နေတာဘယ်သူမှပြောစရာမရှိမှန်ပါဗျာဟုတ်ဗျာတပါးတဲ့အိရဲတယ်တပါးတဲ့နေရဲတယ်မှန်ပါတယ်ဗျာအဲ့ဒါအကျင့်ပဲလေအဲ့ဒီအကျင့်ကိုပဲတုပ္ပတိပါဏပြောတာပဲလေအဲ့ဒါပဲဥစုပဲလေဩတာရဲ့ညာရပဲလေမှန်ပါဗျာဟုတ်နော်ဟုတ်သလားမှန်ပါဗျာမြင်မလားမြင်ပါပြီဗျာအဲ့တော့ခုလှူမှာတို့လှူမှာလားအိတ်နေတဲ့ကိုတော်ကြီးလှူမှာလားဟင်အားလုံးပါဗျာဒါကဒီမှာပါကဲရှင်ပြလုံးပါဦးဗျာငိုတော့သင်္ကန်းညုံကထွက်တဲ့ဒုဖိုရာကြီးလှူမှာလားအိတ်နေတဲ့ကိုတော်ကြီးလှူမှာလားတို့မေးတာဒါပဲညာမရှိတော့အရိယတန်ခါဟုတ်ကလားဗျာဟုတ်ကလားဗျာဟုတ်ကလားဗျာတို့ကတော့အိတ်နေတဲ့ကိုတော်ကြီးလည်းပြောပါဗျာဟုတ်နော်အဲ့ဒီအကျင့်ကုန်အာယုံပြုပါပါနော်အကျင့်ကုန်အာယုံပြုတော့ကျင့်နေတဲ့တန်ဃာတိုင်းတို့နဲ့တူတူပဲဖယားကျင့်တယ်လို့ကျင့်လို့ဖယားသိတယ်လို့သိနေတာမှန်သမျှတို့နဲ့တူတူပဲတန်ဃာဆိုရင်တူသွားတယ်ပေါ့ပုဂ္ဂိုလ်ဆိုရင်တော့ဟိုကူတော့ဒီကူတော့ကွဲသွားမှာပေါ့နော်တန်ဃာဆိုရင်တူမသွားနိုင်ဘူးနော်တန်ဃာတူသွားတယ်ဆိုတော့တို့ကသင်္ကန်းတစုံနဲ့တန်ဃာတန်းတရားလှူနိုင်ပါလေမှန်ပါဗျာဆုံးတစုံနဲ့တန်ဃာတန်းတရားလှူနိုင်ပါလေမှန်ပါဗျာကွဲနေတဲ့ပုဂ္ဂိုလ်ကြတော့ဟိုတစ်ပါးဒီတစ်ပါးလိုက်သူကတော့အချိန်လဲကုန်ပါတယ်ပစ္စည်းရတတ်နိုင်ပါဦးမလားမတတ်နိုင်ပါဘူးဗျာတို့ကတန်ဃာမြင်တတ်ဖို့သိလို့လေပုဂ္ဂိုလ်ကိုလှူခဲ့လို့ရှိရင်ခင်မင်းစိတ်ကောမရှိနိုင်ဘူးရှိပါတယ်ဗျာခင်မင်းစိတ်ရှိရင်အာဟုစိတ်ကောရှိပါတယ်ဗျာအထင်ကြီးဟောရှိပါတယ်ဗျာအထင်သေးဟောရှိပါတယ်ဒီလိုဆိုစေတနာတတ်ပါမလားတတ်ပါပါဗျာဟင်မတတ်လို့ရှိရင်ပေါင်းလိုက်တဲ့သစ်ပင်ဟာရိုးရိုးပေါင်းကင်းတဲ့သစ်ပင်တော့အတက်တမ်းမမလားမတတ်ပါဘူးဗျာအတက်မှမတတ်ရင်အပွင့်အသီးလည်းမတတ်နိုင်ဘူးလေဟုတ်နော်ဟုတ်နော်အဲ့တော့ပုဂ္ဂိုလ်သွဲရှိခြင်းတို့မှာအကုသိုလ်ချမ်းသာရှိမှာပေါ့မှန်ပါလေဗျာနော်တန်ခါအာယုပြုတော့ပုဂ္ဂိုလ်အကုသိုလ်ချမ်းသာရှိပါဦးမလားရှိပါပါအဲ့ဒီနေရာရောက်အောင်တို့လုပ်ပါမှာလှူတာဖို့သာသနာတွင်ဒါနသာသနာ့ဘာဒါနကတော့တယောက်ကိုကြိုက်တယ်လို့ပြီးရပါတယ်သာသနာ့ဘာဒါနကကုသိုလ်ဖြစ်ဖို့သာသနာတွင်ဒါနကကုသိုလ်လို့ရင်ပညာပါရဖို့ပါကုသိုလ်နဲ့မပြီးပါနဲ့ပညာပါရပါဟုတ်နော်သာသနာတွင်ဒါနကဟိုကုသိုလ်နဲ့တို့ပါလားဗျာလူဘဝနတ်ဘဝမြမဘဝထင်တယ်အဲ့ဒီကဉာဏ်ပါတဲ့အတွက်ဟိုအရိယဘဝဟောပါရမီဖြစ်ထိရောက်ပါလိမ့်မယ်နော်ပါရမီပါမဖြစ်နိုင်ဘူးဖြစ်ပါတယ်ဗျာရိုးကုသိုလ်ကတော့လူနဲ့နတ်ပြီးပြီလေမှန်ပါပါဟုတ်နော်လူနဲ့နတ်နဲ့ပြီးသွားမှာပေါ့တော်ပလားလူနဲ့နတ်တယ်တော်ရပါဗျာပါရမီဖြစ်စင်ပါဖြစ်ချင်းတော့ဘယ်လိုလုပ်ပါတော့ကျိုးသားကျင့်နေရမှာပါဗျာဟင်ပါတယ်ဗျာဒီရှည်တန်းကျင့်ပြီးတော့ကျိုးသားသွားပါမယ်ဗျာဟုတ်ပါမလားကျိုးစားပြီးပြီလားကျိုးသားနေသေးပါဗျာလူတို့ကြတော့ဆဲနေပြီးတာဟင်မပြည့်စုံသေးလို့ပါရမီပြည့်ဒါနဗုဒ္ဓဘာသာဖြစ်တော်လည်းပဲအလုတ်လူနေလို့ပြောမှန်ပါတယ်ဗျာဟုတ်ရိုးဒါနကတော့လူတိုင်းလုပ်နေတာပါမှန်ပါဗျာဟင်ရိုးဒါနလောက်နဲ့တို့ဗုဒ္ဓဘာသာဖြစ်ရကြုံနာသေးဘူးမှန်ပါဗျာပါရမီပြည့်ဒါနဖြစ်ဖို့လိုအပ်သည်ပါရမီဒါနဖြစ်ဖို့ဘာလိုအပ်တယ်ပညာလိုအပ်တယ်အဲ့ဒီပညာကဘယ်သူဥသိမှာတော့ပညာမှတတိဥသိမှာအဲ့ဒီတတိကခုနကအကျင့်ကိုသွားမြင်နိုင်တယ်လေအဲ့တော့အကျင့်ကိုမြင်နိုင်တော့ဖြစ်သွားတာတော့သူမသိနိုင်ဘူးလားပြက်ကြသွားတာဟောဖြစ်တာရောပြက်တာရောအကုန်သိနိုင်တယ်အဲ့ဒါညာပဲလေဒီရောက်အောင်အာရုံပြုပါမှာနော်ဟင်ပြုပါမယ်ဗျာ
ဟုတ်ကလားဗျဒီအခုဟောသူတို့ဆိုင်မောကပစ္စည်းလက်ထဲယူလာတယ်ငါပစ္စည်းတို့လက်ထဲရောက်တယ်ငါပစ္စည်းဟုတ်သေးလို့လားဟုတ်တော့ပါဗျာဟုတ်ဗျာမြင်အောင်ကြည့်ဖြစ်တော့ပြက်လိုက်နေတာမြင်အောင်ကြည့်မှန်ပါဗျာဟင်အဲ့ဒါမြင်လို့မတို့ကတရာတန်တစေရနာတန်တဖြစ်ပါပေါ်ကဲလိုက်လူကြဦးစုပန္တိတန်တာရာဝတ္တဒုက္ခတော့မောသနာထာယနိဗ္ဗာနတပစ္စည်းကရိယာယဣမာနိဓာတပဝုထုနိတံဃတဓိမတံဃတဓိမတံဃတဓိမပန္တိရှင်ဘုရားမယံဘုရားတပည့်တော်မတုရံကုန်၌ဒီထိုင်ရကုန်သောကာယကကာယိကာမအပေါင်းတို့သည်တံပါရာဝတ္တဒုက္ခတောဆင်းရဲအလုံးမောသနာထာယလွတ်မြောက်ရန်နိဗ္ဗာနတအစွဲကင်းရာတဏှာကင်းရာနိဗ္ဗာန်ကိုသစ္စည်းကရိယာယမျက်မြင်ကိုယ်တွေ့ကိုယ်တိုင်တွေ့ရာပုဒ္ဒိတယေစု၍ဣမာနိဓာတပဝုထုနိသွံသင်္ကံအစရှိသောဤလူဝဝုထုအစုစုတို့ကိုသံဃတသာသနာတော်၌ထမ်းဆောင်လျက်ရှိတော်မူသောသံဃာတော်အရှင်ကောင်းအရှင်မြတ်အပေါင်းအားဒီမဆက်ကဥဒံဘာကုန်ဤအရှင်ဘုရားဆုတောင်းမယ်နော်ဣဒာမေပုညအာတဝေခေယဝဟဟောတုအရှင်ဘုရားဘုရားတပည့်တော်ဣဒါနကုသိုလ်တိဘုရားတပည့်တော်ဣသီလကုသိုလ်တိဘုရားတပည့်တော်ဣဘာဝနာကုသိုလ်တိအာတဝတယဒီဘာတို့ဣကုံယာကုံကြောင့်ဖြစ်သောမေဖို့ဤအထောက်အပဖြစ်ပါစေသာအရှင်ဘုရားအမြောက်ဝင်မယ်နော်ဣဒံနောညဘာကံတပ္ပတတ္တနံဒီမာအရှင်ဘုရားဘုရားတပည့်တော်ပြည်တော်မတို့ဤယနေ့မဟာမြိုင်၌ဒန်းကြရကုန်သောအာနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘုထုပုညကိုဘာကားတို့ကိုအားလုံးကြာကြာသမျှမြတ်ချမ်းသာစွာဖြင့်မိမိတို့ကိုယ်ရှိရာလောကီလောကုတ္တရာနှပြသောစုပြည်စည်းအောင်မြင်ကြပါစေ
我描马哇，不开来生。